शहर से तपकती की बहार, दिल गुलिस्तान बना हुआ था हर शहर से तपकती की बहार, दिल बयाबान जब हुआ आलम बयाबान हो गया। नौ मनोशिना का जो खाना ने तलूंगा भी नहीं सोबियो, ना फिर डोजर भी फांसे ना रह गया, तलूंगा भी तो लोग ही बात। अरे करो भी तलूंगा नहीं माँ, अल्लाह ये अच्छे रूमों में मिले याशी मिले। अरे तलूंगा रे माँ, अल्लाह ने चुनाव का सब प्रेम बलू खाई माला मिले। अरे तो चुनाव का ये जो लालू बोले अल्लाह ये अच्छे तो बोली तो बोली ये है कोई मतलब नहीं चुनाव में यार। ना तो मतलब बोला कि मतलब साफ ना बोलो तो हम बात करो हमेशी है किसी अहले दिल की सोहबत जो मिली किसी को अख्तर, किसी अहले दिल की सोहबत जो मिली किसी को अख्तर, उसे आ गया है जीना उसे आ गया है मरना। नलौंगा शेंदी ने ठाईवान को मैं आवे, नलौंगा शेंदी ने नीसा को मैं आवे, चारों शेंदा मालमो तेजा मालमो, चारों ये शेंदा नीमु दिले बवा दिले ते गांव के बच्चे ने दुनिया ये दिले सही एया मामा हो दिलो आखिरत न पता दिलोले सही एया मामा हो और दुनिया माले मिमी गुमा को मिमी तमोशी आओ आया काशी आओ छता नहीं हो आखिरत ने पता बिलोले और बिला आया काशी रे अचोशी रे तजान भूखे लाओ अगर उसे याद रखें तो रोज़ नहीं है ना मार चलो खाना डाल चाहिए वो यार अगर उसमें ये अगर वो इंसान चीज़ चला रहे नहीं मत करें याजी ना पता भी मैं फिर जरूर चलो मैं सिरों को हो बिरा मैं फिर भी थिया मलोगु मैं सिरों आरोपी बिरा में लेकिन ऐसे याजी चलो रूप बिगो जाऊँ लगे बुरे अलाशन से याजी ये पता माँ हो बिरा बरकत में ला फिर ना रहूँगा भी चलो ना बोल से याजी को खाना खाना अलाशन को भी ना रहूँगा भी इसमें ये तमाई माँ यार वो अल्लाह ये एहिना जी सुरे भोगो जाशी के रहते ना शेदी आउशी अल्लाह माँ समक शरी तफसीरी कशासो बने गवान जो तफसीर जा मुझी लागे अरे भोगो को अरे जारु अल्लाह सुरे भोगो बारु जाशी दे रहे सुरो तू न पता भी हो माँ करामत अनी रे चंद सावरी माँ बातें जा रहे तू दी परमा ऊँचो बचे हज लो बो ना रे खामा अल्लाह ये धनों का माँ दुआ लो दे यादा चनो दी ओबिला लू पिंग दीसा लू अच्छा ने साबु तबु जो अरे टाइम में अपोली तो आबु जो अल्लाह ये एनो को सोमी तो आरा चलो चलो उसे दे ना जाओ अल्लाह चलो को कुनी बा चलो अल्लाह ये एनो ना मावे नेगुई या बाजे साबु रे अपने थाबु मलो बाजे ने चलो ये हो भी ला योग करना तो लो अते हो भी ला आहारा बोले अल्लाह से कुलाई में चीजी भी इतना रहूं बा अरे टाइम में अपोले तो आरे लो अच्छा ले अल्लाह से मबी माने फिर तो आरो अरे तो आप वालों से मत कर बोलो कुनिया टाइम में कावाना में कावा को चिला ये अरे अल्लाह मत जमक शरीफ बाबा तो ये भी तू यारो अरे दी लुड़ी का भाग लग रहा जा रहूँ वहाँ ढाका अल्लाह ये ऐही ना जी मैं सुबह वहाँ इसका मेरा तमाम मातू आता रहा हूँ कोई उसे आकाओ ने गोगो ने हुई याद बार चलो या बिना मशीन ने सियाद किंजी का दीठा को पूरे हो बिला अपने ये लक्ष्य का पी मकान युद्धा महोगे सऊदी नाइन था महोगे ने अलोशिया का मिमी है एक नौमान ने पाउ लेज है पाउ इंचे लाउ डेटाई में पी रहे कावा वो ने दे भूमियों में पी रहे काबा जी को तवाफ लोग में भी रहे काबा मा ठाई रो मा दगबालों मा निगलो मा यौशी ला रहे दबे दबाने में सुई रहे गु इसमें भी अन्य तारा रहे को छाकुए अलग सुना पेट आ रहे ये कोई ये का चिंदा जी में सुई चलो सब नहीं ना मरता अरे लो अल्लाह ये अल्लाह ना कहने अल्लाह चे दो तो दे दबा चलो रू ये और ला बीमा ठाई नहीं रहे अच्छा सगारी त्यो भी रो मा सिया जी ये नरोंगा गानी चलो रू ये नरोंगा फो युवा छा में मोरी ने चलो अच्छे इचारी में सिरू जानो मनी नहीं ਸਿਆਜੀ ਚਨਰੋ ਨੂੰ ਤਾਦਨਾ ਯਾ ਸਗਾਰੀ ਵਹਾਰੀ ਮੇ ਸਗਾਨ ਤੇ ਸਿਆਜੀ ਰੋ ਅਨਿਆਈ ਅਸ਼ੀ ਵਹੀ ਬਿਆਨ ਲੋਟਾ ਰੇ ਅਚੇ ਮਸ਼ੀ ਬੂ ਮੇਜੀ ਮਾ ਪੀ ਬਿਦਾ ਨੇ ਮੇ ਅਚੇ ਚੋ ਬੀ ਰੋ ਬੇ ਸਿਆਜੀ ਬਿਆਨ ਲੋ ਮੇ ਮੇ ਅਰੀ ਅਚੇ ਚੋ ਸਗਾ ਨਲੋ ਨਲੋ ਦੀ ਮੇ ਨਲੋ ਦਾ ਨਾ ਸੁਇ ਬੀ ਰੋ ਮਾ ਨਾ ਰੋ ਯੇ ਚਨਰੋ ਕੋ ਵਾ ਅਟਾਉ ਨੇ ਛੇ ਤਾ ਮੂ ਦੇ ਲੋ ਬਾਟੇ ਅਰਾ ਸ਼ੇ ਮੇ ਸਿਉ ਨਾ ਬੂ ਚਨਰੋ ਬੂ ਨਲੋ ਦਾ ਨਾ ਪੁਇ ਬੀ ਰੋ ਮਾ ਪਿਓ ਸੁ ਰੇ ਸਗਾ ਰੀ ਆ ਲੋ ਕੋ ਲੱਭ ਵੀ ਅਮਲ ਲੋ ਮੇ ਸੁਰੇ ਨਿਆ ਚੀ ਮੇ ਬੀ ਦਾ ਰੋ ਬੂ أعوذ بالله من الشيطان الرجيم يا أيها الذين آمنوا إيمان والوں کو ایک کتاب ہے اتقوا اللہ اور تقوی کا مطالبہ ہے کن مع صادقین قرآن کی آیت ہے الذين آمنوا وتطمئن قلوبهم بذكر اللہ الا بذكر اللہ تطمئن القلوب انہوں نے جو شروع کے کلمات ادا کیے ہیں اس میں صحبت کا بھی ذکر ہے اور دل کی آبادی کا بھی ذکر ہے
تو یہ دونوں آیتیں اس کے تعلق سے ہیں. اس دنیا میں سارے انسان, چاہے وہ مسلمان ہیں چاہے کافر ہیں, چاہے نیک ہیں چاہے فسق و فجور میں پڑے ہوئے ہیں, ان سب کا ایک مقصد ہے کہ اطمینان قلب حاصل ہو جائے, دل کے اطمینان حاصل ہو جائے. ایک ہی نقطہ سارے انسانوں کا مشترک ہے, اسی کو جاگ رکھیں. نیچ اٹھا پیرو ما پیو پین پیساو چین سورے سران نکو پانا کو یہ سامی ہے لے جا جاؤں گو چنو گا بھی آیت نکو کو یہ چیلے چین چھے دے لو سیادی گا ممی یہ سران کو دینا بیو ایلی نو بیما سیادی گا ہمیں شی رہے دو رائن دو رائن او بیا امیو تا پیو بے امیو تنی پیو بے سین یرہ لو چیو بے چھان کارا لو چیو بے او بیا لو گاؤں تو مو پیو بے سی نو سو ایت نو پیو یا پیرو ہر کارے سو توان نیرہ لو چی نیلے گا لو رائن لو رائن بھی بوا اے جاں مو نرو گا کایا مو موارو لو رائن مو موچا رہا بے اب ان نروں کا کایا ہوں بوا اے جم مغور نیا ماں تگواروں میں بدو ماں کھول بشی. یہ دونوں آیتیں مقاصد کی آیتیں, انسانوں کو اللہ پاک نے خاص مقصد کے لیے خطاب فرمایا ہے اور بے خصوص ایمان والوں کو کہ خبردار رہو, دلوں کے اطمینان جو ہے وہ تو صرف اور صرف میری یاد میں, اگر وہ یاد چاہے مرد ہو چاہے عورت ہو وہ جب شروع کر دیتے ہیں تو اللہ سبحانہ تعالیٰ اس کی دل کی پاکی اور صفائی شروع کر دیتے ہیں. یہ دل اللہ سبحانہ تعالیٰ کی تجلیات کا مرکز اور گھر ہے. اللہ سبحانہ تعالیٰ کائنات کسی چیز میں نہیں سماتے مگر مومن کے دل میں, لیکن اگر گھر ہو اور گھر ہر طرح سے گند میں بھرا پڑا ہو, اس کے اندر ہر قسم کے چوہے مینڈک چھپکلیاں بلیاں وغیرہ اس قسم کے حشرات, تو صاحب خانہ کہاں آتے جو, اور پھر اللہ سبحانہ تعالیٰ تو وہ انسان کو کہتے کہ پہلے اس گھر کو صاف کرو. اس سے سارے جتنے فاسد خیالات ہیں یہ نکالو اور اس کو اللہ سبحانہ تعالیٰ کے نور سے منور کرو اور معطر کرو, تو تب وہ اللہ سبحانہ تعالیٰ تشریف فرما ہوتے ہیں اس کا نور اس دل میں. اس سے پہلے اس کی صفائی اور اس کے اطمینان اور یہ ساری چیز اس سے جڑی ہوئی ہیں. جب تک کہ یہ دل صاف نہیں ہوتا, پاک نہیں ہوتا, تعلق کے مالا نصیب نہیں ہوتا, اس وقت یہ پریشانی میں گرا رہتی. လူဖြစ်ခြင်းပေါ်မှာအတ္တဘက်ကနေပြီးတော့မှအရင်အခြေဆုံးပြီးလိုက်တဲ့တာဝန်ကြီးတစ်ခုကိုအလောရှိမကတင်ပြသွားတယ်။ဘာလို့ဒီတာမယံကအယတ်တော်ကြီးမဟုတ်ဘူးလူဘဝတစ်ခုလုံးအလုံးအင်တန်အရေးကြီးတဲ့တာဝန်ဝတရားတွေနဲ့ဟုတ်ပြီလားအတ္တရဲ့ရည်ရွယ်ချက်တွေနဲ့အလောရှိမကလူသားတွေကိုဖန်ဆင်းထားတယ်။အဲ့ဒီရည်ရွယ်ချက်တွေအပေါ်မှာအလောရှိမကတင်ပြလာခြင်းဖြစ်တယ်။လောလူတိုင်းလူတိုင်းကဆော့ဆော့ကပြောသလိုနှလုံးသားရဲ့အေးချမ်းမှုကာယမှုကိုလိုအပ်တယ်ဆိုရင်အလောရှိမကကုရ်အန်ထဲမှာပြောပြီးတော့အာဒါဘီဇီကရီလလာဟီတတ်မိုင်းနူလ်ကူလူاللہ یہ ذکر نے دانے نلوں کا دی اے جان لئی میں اللہ یہ ذکر نے دانے نلوں کا دی کایا لئی میں اور دی نلوں کا مومن یہ نلوں کا تنشیں کو تروں کو لو اتے بھائی جاؤں لے سلو ارشمت دی دنیا ماں شی رہے می دی ایا ماں ماں ونسا نندی مجی ارشمت دی الو امتن چی جے رہے اشنگوان چی ماں لارے
Dagoro anana gono anana ne tie zon no budo ashin de gen phit de paw ma be niya ma ma alo shmat di moin san nai bu Allah moin san nai ne niya di nalon da me shi de aro moin san jin so le saka ga di niya ma yauk khana du dai ko yin nyaw na ma hoh Allah ye marifat ati wa ya shi nai ne niya di nalon da ga le phit de chan ne be aya ma ma Allah ye ari du re tajalli ko lak khan nai ne ki a ma shi aro nalon da di Allah ye nur tajalli ko lak khan me niya Allah ye ذات یہ نور تجلی کو لگا میں نیا سر نلوں دا تاں کو ایجی ایلائی نو ہو بیا تامن لو دیو کا ایم ما دی رے سو ایم متن نے ایم سو منی بھی امیو میو تو انی چے دی شی نی میں نان سو نی میں پپ پو نی میں ایا دی کھان نے ما شی نی لو سین لو دیو کا ای ایم ما منی نائی کو اور یو یو تامن لو دیو کا ما بے ایم ما انی شی دی او بلا پی چن نی لا ی شی ی منی نائی کو سو اور اشن نی تی تام بیا سین جے رو مو دو اشن نگے پی دے اتام بیا سون دو اشن نگے پی دے ہو ما ဒီ ညံ့ညံ့နေတဲ့နှလုံးသားမှာအရစကတော့ဘလို့လို့နေပါလေ။ဒါကြောင့်နှလုံးသားကိုတန့်စင်ဖို့အတွက်အရေးကြီးတဲ့နှလုံးသားကိုဖြူစင်အောင်လုပ်ဖို့အတွက်အရေးကြီးတဲ့ဘယ်အရာနဲ့နှလုံးသားတန့်စင်မလဲဖြူစင်မလဲဆိုတော့အလ္လာဟ်ရဲ့ဇီကင်နဲ့ပဲနှလုံးသားကတန့်စင်နိုင်မယ်နှလုံးသားကဖြူစင်နိုင်။ဇီကင်လုပ်ရင်လုပ်ရင်နဲ့နှလုံးသားမှာအလ္လာဟ်ရဲ့နူရီတဂျလီကိုလက်ခံနိုင်တဲ့အင်အားရရှိလာလိမ့်မယ်။အဲ့ဒီလက်ခံနိုင်တဲ့အင်အားရရှိလာပြီးအလ္လာဟ်ရဲ့မာရီဖတ်နဲ့နှလုံးသားကလင်းဝဲလာပြီဆိုရင်နှလုံးသားဒီလေးဝင်းယုံတာမှာကနှလုံးသားဒီပွင့်ပြလာလိမ့်မယ်။ဟုတ်ပြီလားဝိညာဉ်လောကမှာတကယ်ကိုနေခြင်းဆိုရယ်အိမ်တဲ့အိမ်ပုံစံမျိုးနဲ့သူ့ရဲ့နှလုံးသားကိုတော့ရှမတ်ကပြောပေးနေတယ်။ Yes, the man should have asked ke ek nukte pe sare insaan ko tafik hai. Aur woh nukta hai ki itminaan hame hasil ho jaye. Isi ke liye woh maal kamate hain, isi ke liye zulm ziyadati karte hain, isi ke liye پرایا ہٹ مارتے ہیں اسی کے لیے وہ اردو کی تلاش میں ہوتے ہیں اسی کے لیے وہ اولاد کی تلاش میں ہوتے ہیں اور یہی ان کی تلاش ہوتی ہے کہ اس سے ہمیں اطمینان حاصل ہو جائے لیکن اللہ سبحانہ تعالیٰ نے اس آیت کو جو اکابرین ہمارے عربی صرف و نحو کے فن سے واقف ہیں وہ ان کو آیت حصر فرماتے ہیں دونوں آیتوں کو کہ اللہ سبحانہ تعالیٰ نے محصور کر دیا اس کا کوئی اور معنی لکھا نہیں جا سکتا کہ خبردار روز اطمینان کی تلاش میں تم ہو تو وہ تو صرف اور صرف میرے یاد میں ہوگا اسباب راحت تو ہوگی ایئر کنڈیشن ہے پنکھے ہیں نئی رنگ روغن والی بلڈنگ یہ عمارتیں ہیں اولاد ہے مال ہے جا ہے یہ اسباب راہ تو ہے حقیقی راہ تو نہیں حقیقی راہ اب اس میں جو جن کو یہ سب سے زیادہ یہ چیزیں میسر ہوتی ہیں وہ سب سے زیادہ پریشان اور بے چین ہوتے ہیں اور وہ ان کا عمل بتاتے ہیں کہ کسی ایسی چیز کی تلاش میں ہیں کہ ان کو اطمینان مل سکے رات کو سوتے ہو کر گولیاں لیتے ہیں رات کا آرام نہیں دن کا قرار نہیں اور وہ اللہ سبحانہ تعالیٰ نے پہلے بتا دیے ہے کہ خبردار رہو دلوں کے اطمینان تو صرف اور صرف میرے یاد میں ہوں گے یہ سنت ہے میری سیما کمیاں سو سو کا زگو ماں نینا ماں پیو کے دلوں میں کما بے نیا بے دیتا ماں میں شیلے لوں چھپیے بے اتان سا ماں شیلے لوں بے چھپیے این جام ہوتا یا ہوں گو اور لولن میو کو نیرا بے این جام ہوتا یا ہوں گو لولن چاوٹا نیرا بے اور سو سو کا پکے لے چنم میں پرانے آیت اور نکو سلوں گا عربی درہ سرس نمو عربی درہ نے بادا بیرہ پینیا یہ یا تنگا چی میں سوئی جہاں سورے چھوں گو اٹھا دے اڈی پہ پوپوں اللہ بیرے کے لئے اللہ تطمئن القلوب اللہ یہ ذکر ما بے نینیا مستایا مو سرشی اٹی جہاں میں سو سو کا تقوانے پتہ دیو لے اہل اللہ یہ صحبت ما بے دی تقوائیت یا شی نینے نہیں شی شی نینے دی یا کا لوے لکھا لنہوں میں شیروں တခြားနီးလာမရှိတော့တခြားပုံမှန်တရနဲ့ဘလို့မှနှလုံးသားရဲ့အေးချမ်းမှုကိုရှာလို့မရဘူးတခြားတော့ကုရ်အန်ကပြထားတဲ့အခုဒီအာယတ်တော်မှာပြောပြထားတဲ့နီးလာကလည်းတခြားဘယ်ပုံစံနဲ့မှတကွာကိုရှာလို့မရဘူးတကွာထွက်လဲအလ္လာဟ်ချစ်တော်ကြီးရဲ့ဟောကီလာနီးစားအောင်နေဖို့အတွက်ကအရေးကြီးတယ်လို့အစ်တမနာနဲ့ကတ်ဘယ်လိုပေါ်လဲနှလုံးသားသာယာဖို့အတွက်အေးချမ်းမှုအတွက်ဒီလဲအလ္လာဟ်ရဲ့ဇီကစ်မဖြစ်မနေအရေးကြီးဒါကြောင့်ဟောကီလာကမ္ဘာမှာရှိတဲ့လူတွေကိုကျွန်တော်တို့တည်တည်ချာလုံးတော့တုံးသက်ကြည့်မယ်ဆိုရင်လူတိုင်းလူတိုင်းကအေးချမ်းမှုကိုလိုချင်အေးချမ်းမှုကိုလိုချင်တဲ့အတွက်ပဲတချို့ကဥစ္စာပစ္စည်းရှာကြတယ်သူကျင်တော့ဥစ္စာပစ္စည်းမှာအေးချမ်းမှုရှိမှတင်
တချို့တွေကတော့သူများတွေကိုမတရားလုပ်တယ်မတရားလုပ်ပြီးတော့မှမိမိရပိုင်ခွင့်ရှိတာကိုမရပိုင်ခွင့်မရှိတဲ့အရာကိုအားလုံးရအောင်ယူတယ်ဒီခွင့်ရေးတွေကရလာရင်ကအေးချမ်းပဲလို့သူထင်တယ်အဲ့ဒီတိုင်းမှာတချို့တွေကတော့ပြောပြတာသာသမီဆိုကန့်နေတယ်ငါသာသမီတွေကတော့ဘယ်လိုပုံစံဖြစ်သွားရင်ငါဘွားကတော့တာယာပြီးလို့သူတို့ထင်နေကြ တချို့တွေကတော့ယာသူအာနာတွေကိုမမောနေကြတယ်ဘယ်ယာသူပဲကြာကြာယာတဲ့ပုံစံမျိုးနဲ့သူယူတယ်အဲ့တော့တာဝန်ချေတာမချေတာဆိုတာကနောက်တခါနာအဲ့ဒီယာသူရခြင်းမှာသူ့ကိုယ်ကအေးချမ်းတယ်လို့သူထင်နေတဲ့ပုံမှာယာသူမရရအောင်သူစူးစမ်းနေတယ်မကြောက်ဒီလိုစူးစမ်းနေတယ်မကြောက်ဒီအလုပ်တွေလုပ်နေတယ်ဆိုတော့အဲ့ဒီသူစူးစမ်းနေတဲ့ဂျိုးပန်းနေတဲ့အရာမှာဘဝအေးချမ်းမှုတိုင်မှုရှိတယ်လို့သူထင်တာတဲ့
တန်းတားခြင်းမှာပဲမင်းတို့ရဲ့နှလုံးသားတွေရဲ့အေးချမ်းမှုရှိတယ်။ဒုညမှာကြည့်လိုက်မယ်ဆိုရင်အစပါဘရာဟတ်လို့ခေါ်တဲ့အေးချမ်းစီမဲ့အကြောင်းကံတွေတော့ရှိဒုညကောရှဘကအကြောင်းကံတွေနဲ့ဖန်ဆင်းထားတဲ့အကြောင်းကံတွေကြားထဲမှာကျွန်တော်တို့ကိုအတ္တဘဝကြောင့်ပြုခိုင်းတဲ့နေထိုင်ရှင်သန်ခိုင်းတယ်ဆိုတော့အဲ့ဒီအေးချမ်းမှုရဲ့လို့အေးချမ်းမှုပေးနိုင်တယ်လို့ထင်ရတဲ့အချို့သောအရာလေးတွေရှိဥပမာပြအရာကိုရှိမယ်ပန်ကာရှိမယ်လက်စားတော့ဟုတ်ပြီလားကောင်းမွန်တဲ့ကြံ့တဲ့စနစ်ကြတဲ့ခင့်မီတဲ့တိုက်တာအစာအုပ်တွေရှိမယ်ဒါတွေဒီအေးချမ်းမှုပေးနိုင်တဲ့အကြောင်းကံလို့ထင်ရဒါပေမဲ့အဲ့ဒီအကြောင်းကံတွေမှာတကယ်အေးချမ်းမှုမရှိဘူးလေတကယ်အေးချမ်းမှုမရှိဘူးဆိုတော့ဘယ်နေရာမှာပုံပြီးပေါ်လွင်ကြလဲဆိုတော့အဲ့ဒီအစပါဘေရာဟတ်လို့ခေါ်တဲ့အေးချမ်းမှုပေးနိုင်မယ်ထင်ရတဲ့အရာဝတ္ထုတွေဘသူကပုံပြီးများများပိုင်ဆိုင်တယ်အဲ့ဒီလူတွေပုံပြီးတော့မှဝမ်းနဲ့နေရတယ်စိတ်ညစ်နေရဘသူမှအိမ်များများရှိတယ်ဘသူမှပတ်စံပုံပြီးချမ်းသာတယ်ဘသူကယာလူကြီးကြီးကိုရတာတယ်သူမှပုံပြီးတော့မှသောကရှိနေတယ်ငါရဲ့ဥစ္စာပစ္စည်းမဆုံးရှုံးဘူးငါရဲ့ယာလူမဆုံးရှုံးဘူးငါပိုင်ဆိုင်ထားတဲ့အရာတွေမပျက်စီးဖို့ဆိုတဲ့သောကထဲမှာသူပုံပြီးတော့မှရှိနေတဲ့ပုံမှာအဲ့ဒီကျွန်တော်တို့မြင်တွေ့နေရတဲ့ဟာဒီအရာတွေမှာတော့အေးချမ်းမှုရှိကောင်းရဲ့လို့ပြောနေနေတဲ့အရာတွေကတကယ်တမ်းအေးချမ်းတာမှုကိုမပေးနိုင်တဲ့အပြင်ပုံပြီးတော့မှဟုတ်ပြီလားဘဝရဲ့မအေးချမ်းမှုပူလောင်မှုတွေကိုပုံပြီးတော့မှဖြစ်စေတယ်ဒါကြောင့်ဘလို့ပုံပြီးချမ်းသာမလဲသူပုံပြီးတော့မှအဲ့လိုမရဘူးဘသူကပုံပြီးယာလူကြီးလဲသူမှအဲ့လိုမရဘူးအိမ်နေရတဲ့တော့ကအိမ်စည်းတွေတောက်တော့ပြီးတော့မှအိမ်ဖို့အတွက်စူးစမ်းနေရတယ်အဲ့ဒီအိမ်စည်းတောက်ခြင်းအပြင်လည်းငြိမ်းချမ်းမှုအေးချမ်းမှုကိုသူရမှာမဟုတ်ဘူးဘာကြောင့်လဲအလောရှမဒီကျန်ဘကရမလန်တနာဘာဖွင့်ပြထားတဲ့အလာဘိသကရီလာဟီတတ်မအင်းလို့ပြောလို့အလာကိုဒရိယာတတခြင်းအလာနဲ့မိမိဘဝကိုစံ့ွယ်ထားခြင်းကပဲဘဝအေးချမ်းတယ်ဆိုတဲ့လမ်းကြောင်းကလာဖွင့်ပြထားတယ်တခြားမိတိလမ်းကြောင်းမှမရှိဘူးအစဘအစဘပဲမှာသူဘဝဆရာသဘောတည်းချက်လေးရရဟင်းဆပ်ပတ်ကိစ္စဝတ်ဆောဘုတ်တပြည့်နေဝါဒီခသမောတိကြရဲဆပ်ပတ်ဒီဟဲपहले चंद किलोमीटर के बाद रात आ जाती थी मुसाफरी होती थी अब तो दुनिया के एक कोने से दूसरे कोने तक आप एक दिन में पहुंच सकते हैं एक दिन में तो सफर की सहूलतें हो गई हैं खाने पीने की सहूलतें हो गई हैं बूंदबाज की सहूलतें हो गई हैं रहन सहन की सहूलतें हो गई हैं ये सारी सहूलतों के बावजूद भी हजरत इंसान इसमें परेशान है اس میں جیسے کہ مچھلی بغیر پانی کی تڑپ رہی ہوتی ہے تڑپ رہی ہے کہ اور ساری چیزیں موجود بھی ہو جمع کر بھی رہے ہیں کر لیے بھی ہیں اس نے صرف ایک نقطے کی تلاش میں تو ہمیں راحت مل جائے ہمارے دلوں کی اطمینان مل جائے وہ اللہ سبحانہ تعالیٰ نے محصور کر کے رکھا ہے کہ خبردار رہو اطمینان تمہیں کسی چیز میں نہیں ہوگا راحت کے اسباب ہوں گے جسم کو راحت پہنچے گا انسانی نشوونما میں اس کو افادیت ہوگی لیکن جس کی تلاش میں تم لوگ ہو وہ تو اللہ کی یاد ہے اور وہ اللہ کی یاد خود بخود وجود میں بھی نہیں آتی اسی کے لیے اللہ سبحانہ تعالیٰ نے اپنے تعلق کے معاملہ کے لیے اور سیرت بنانے کے لیے انبیاء کا سلسلہ بنایا انبیاء کامل ترین انسان ہوتے ہیں ان کو بھیجا گیا اور وہی وہ سکھاتے رہے سکھایا کہ دیکھو اللہ بذکر اللہ تطمئن القلوب خبردار رہو دنیا ایک راہ گزر ہے مسافر چل رہے ہیں راستے میں کبھی صحرا آ جاتے ہیں جو لمبے سفر پہ ہوتے ہیں کبھی باغ بغیچے آ جاتے ہیں
انبیاء کو کہتے ہیں کہ علیہ السلام کے ہماری منزل آگے. یہ تو سارے وقت کی چیزیں, ان چیزوں میں اپنے آپ کو نہ پھنساؤ, ورنہ منزل تک پہنچنے کی راہ کھوٹی کر لو گی, ایک جگہ پھنس جاؤ گے منزل پہ نہیں پہنچ پاؤ گے. مومن کی منزل جو ہے وہ جنت الفردوس ہے, اللہ سبحانہ تعالیٰ کی عطا کی جو مقام ہے جنت نعمتوں کی, وہاں پہنچنا ہے. اور اس کے لیے یہ ساری چیزیں ہیں, کثرت ذکر اور دعا میں تھا یہ سیکھا جاتا ہے. ذکر کیسے سکھایا جاتا ہے اور وہ اس درجے پہ اور لیول پہ کب آتا ہے جس میں یہ دلوں کے اطمینان جڑا ہوا ہے اور دل منور ہو جاتا ہے اور اللہ کی یاد سے معطر ہو جاتے ہیں. အဲ့တော့ဆောဆောကပြောပြခဲ့တဲ့အတိုင်းဟုတ်ပြီလားတေးချမ်းမှုပေးနိုင်မယ်လို့ထင်ရတဲ့အရာတွေအကြောင်းကံတွေကတော့အများကြီးပဲဒီခေတ်ဒီခေတ်မှာတော့ရှင်ဘက်ကအဲ့ဒီအကြောင်းအရာတွေကိုပို့ပြီးတော့အဲ့ဒီအစဘတွေကိုအများကြီးကျွန်တော်တို့ကပေးထားတယ်ယခင်ခေတ်တုန်းကတဏျာကနေတဏျာကိုခရီးသွားဖို့အတွက်ကီလိုမီတာအနည်းငယ်တော့သွားပြီးဆိုရင်ညရောက်သွားပြီတခါခရီးနားရပြန်ပြီနောက်မနေ့မနက်မှထပ်ပြီးတော့မှခရီးဆက်လို့ရမယ်ခရီးစဉ်နည်းနည်းလေးတွေကိုအချိန်နည်းနည်းလေးတွေကိုတော်တော်ကိုအချိန်ကြာပြီးတော့မှပြင်ပန်းပြီးတော့မှခရီးစဉ်ဆိုတာကိုရောက်အခုဒီကဒီကမှာကျတော့ခီးထွားရတဲ့ဥစ္စာကတော်တော်ကိုလွယ်ကူသွားပြီ။ကမ္ဘာအရှိဆန်းကနေပြီးတော့မှအနောက်ဆန်းကိုသွားခြင်းနဲ့ဘောပဲ။တည့်ရက်နဲ့ကျွန်တော်တို့သွားလို့ရတဲ့အခြေအနေဖြစ်နေ။ယခင်တော့ကီလိုမီတာခဏတာအနည်းငယ်သွားမှုတော့ကိုတနေ့တညချာပြီးမယ်။အခုကမ္ဘာအရှိဆန်းအနောက်ဆန်းကိုတခါနဲ့သွားလို့ကမ္ဘာတစ်ခုလုံးကိုပတ်ဖို့တော့တော့မှာပဲ။တည့်ရက်နဲ့လုံလောက်တဲ့အနေထားဖြစ်နေပြီဆိုတော့ခီးပေါ်တဲ့နေရာမှာဘယ်လိုလွယ်ကူလာလဲ။အဲ့ဒီတည်းဆားတဲ့တောက်တဲ့အစားတောက်ကဏ္ဍမှာလည်းတော်တော်ကိုလွယ်ကူလာတယ်တော်တော်ကိုတိုးတက်လာတယ်ဝိစားစီမှုပိုင်းဆိုင်ရာမှာအများကြီးလွယ်ကူမှုတွေဖြစ်လာတယ်နေထိုင်မှုပိုင်းဆိုင်ရာမှာလူမှုစနစ်တွေအများကြီးမြင့်မားလာတယ်အဲ့ဒီတည်းလူမှုအသုံးဆောင်ပစ္စည်းတွေလည်းအများကြီးတိုးတက်လာတယ်ဒါပေမဲ့အဲ့ဒီအစဘာဘီရာဟတ်လို့ခေါ်တဲ့အေးချမ်းမှုပေးနိုင်ရဲ့လို့ထင်ရတဲ့အရာဝတ္ထုတွေမှာတကယ်တမ်းအေးချမ်းမှုမရှိတဲ့အတွက်အဲ့ဒီအရာတွေတိုးတက်လာတာနဲ့အများလူတွေရဲ့လမ်းပြောင်းနေမှုတွေလည်းပို့ပြီးတော့မှတိုးတက်လာ။ဘဝရဲ့ပန်းတိုင်ကိုရှာလို့မရတော့အောင်လူတွေကလမ်းပြောင်းနေတယ်။ဘဝရဲ့အမောင်းထဲမှာရောက်နေတယ်။အဲ့ဒီတမ်းနဲ့အေးချမ်းမှုဆိုတာကိုဘယ်ညမှာရှာလို့ရှာရမှန်းမသိတော့ဘူးလမ်းပြောင်းတဲ့စိတ်ဆာတွေကလည်းပို့ပြီးတော့မှတိုးတက်ကျိုးပွားလာတယ်ဆိုတော့ဘာကြောင့်လဲအလောရှမက်ဒီစောစောကကျန်းမာရေးပုံနဲ့အာရတော်မှာတခါတည်းခြုံငုံတုံးတက်ပြီးတော့မှတင်ပြလိုက်ပြီးတာကြံ့တက်ပြီးတော့မှတင်ပြလိုက်ပြီးတာဘဝရဲ့အေးချမ်းမှုဒီအလ္လာဟ်ရဲ့ဇီကိမှာပဲရှိတယ်ဘဝရဲ့အင်းချမှုဒီအလ္လာဟ်ရဲ့စီရင်မှာပဲရှိတယ်။အဲ့ဒီအချက်လက်ကိုပဲလူသားတွေအားလုံးသဘောပေါက်အောင်ရှင်းပြဖို့အဲ့ဒီစီရင်ကိုသင်ယူဖို့ရန်အတွက်ပဲအလ္လာဟ်ကိုဘယ်လိုတရီရရတယ်လဲဆိုတာကိုသင်ယူဖို့အတွက်ပဲအရှင်မကတဒိုင်းနတောင်းလေးတော်ကျော်တော်နဗီအန်ဘီယာတွေကိုဆေလွတ်တယ်။နဗီအန်ဘီယာတွေဒီခိအဆက်ဆက်ဟောပြီးလားအလ္လာဟ်တာဝန်ပေးတဲ့နေရာတွေကမှရောက်လာပြီးတော့အလ္လာဟ်ရဲ့အမှန်ငင်းကနေအားလုံးကိုအလ္လာဟ်နဲ့ဆက်နွယ်ဖို့ရပြီးဘဝအေးချမ်းမဲ့လမ်းစဉ်ကိုအားလုံးကပြသခဲ့တယ်။အဲတော့နဗီတမန်တော်တွေအားလုံးရဲ့တင်ကြားပြသမှုကိုအနှစ်ချုပ်လိုက်မယ်ဆိုရင်လည်းအလာဘီဇ်ကီလာဟီတမအင်းလ်ဂလူအေးအားလုံးဒရီထားကြ။ဒရီမူကြလမ်းတလမ်းပဲရှိတယ်မင်းတို့ရဲ့ဘဝအေးချမ်းမှုအတွက်။ဘဝတာယာမှုအတွက်လမ်းတလမ်းပဲရှိတယ်။ဟုတ်ပြီလား။ကျင်နူးစရာဘဝကိုတည်ဆောက်နိုင်မှုအတွက်လမ်းတလမ်းပဲရှိတယ်။အဲဒါဒီအလ္လာဟ်ရဲ့ဇီကီလုပ်ခြင်းပဲ။အဲတော့အလ္လာဟ်ရဲ့ဇီကီလုပ်ခြင်းအပြင်ဘဝရှင်သန်မယ်၊နရုံသာရှင်သန်မယ်၊ဝိညာဉ်ရှင်သန်လာမယ်မနေ့ဒါပေမဲ့အဲ့လိုစကားတော့ဒီတိုင်းဖြစ်လာမှာမဟုတ်ဘူးနေရင်တိုင်းရင်နဲ့ဇကရီးယားဗီဇဝင်လာမှာမဟုတ်ဘူးနေရင်တိုင်းရင်နဲ့ဇကရီးနဲ့ယင်ပါလာမှာမဟုတ်ဘူးအဲ့ဒီကလေ့ကျင့်မှုတော့လိုအပ်တယ်သင်ယူဖို့တော့လိုအပ်တယ်သင်ယူဖို့လိုအပ်လို့လဲအလ္လာဟ်ရှမက်ကကျမ်းဂန်ဒီနဲ့အတူနဗီအန်ဘီယာတွေကိုလည်းအလ္လာဟ်ရှမက်ကဆေးလို့ချင်းဖြစ်တယ်တကယ်တော့သင်ယူပြန်မလို့ဘူးနားလည်ယုံနဲ့ပြီးရောနားထောင်ဘူးယုံနဲ့ပြီးရောဆိုရင်ကျမ်းဂန်ချလိုက်တဲ့အတိုင်းအတာတော့ကလုံလောက်တယ်အဲ့မဲ့ဒီတိုင်းနားကလုံးနဲ့မပြီးသေးဘူး။သဘောပေါက်လုံးနဲ့မပြီးသေးဘူး။တင်ယူရမယ်။လက်ဖို့တနည်းနေထိုင်ပြီးတော့မှတင်ယူရမယ်။အဲ့ဒီတင်ယူဖို့လိုအပ်တဲ့အကြောင်းကိုအလ္လာဟ်ရှ်ဘက်ကနဗီအန်ဘီယာတွေကိုစေတယ်။အဲ့ဒီနဗီအန်ဘီယာတွေကဇီကေဘယ်လိုလုပ်ရတယ်လဲ။နှလုံးသားမှာဇီကေရှင်းတာအောင်ဘယ်လိုလုပ်ရတယ်လဲ။နောက်ရှာကအလ္လာဟ်ကိုတန်တားလိုက်ယုံနဲ့အဲ့ဒီစောစောကပြောတဲ့နှလုံးသားအင်းများတဲ့ဇီကေဖြစ်လာမှာမဟုတ်ဘူး။နှလုံးသားအင်းများတဲ့ဇီကေဖြစ်လာဖို့အတွက်ကကျွန်တော်ဇီကေကိုတင်ယူရတယ်ဒီကေကိုသူရဲ့အရှိန်လေးပါဝါတွေတိုးတက်လာအောင်အင်အားတွေတိုးတက်လာအောင်တည်ယူရတယ်။အဲ့ဒီတိုးတက်လာအောင်တည်ယူဖို့အတွက်တော့ရှင်ကနဗီအန်ဘီယာတွေကိုဆေးရခြင်းဖြစ်တယ်။အလ္လာဟ်ဆုဘာနတလာကိဒီနေကဘန်ဒီယံဘုမေဆပ်ချူမီတဲ့ဒါလေးကံဘီယာဟဲအောလီယာဟဲ
اور صالحین ہیں, مومنین ہیں, ان کو اللہ پاک اولو الالباب فرمانے کی عقل مند ہے, اور عقل مند لوگ ہی علم و دانش کی بات کو فوری پکڑ لیتے ہیں, کہ جو ان کو بات بتائی جاتی ہے زیادہ فلسفے کی بتانے کی ضرورت نہیں ہوتی, وہ اسی کو مضبوطی سے پکڑ لیتے ہیں, عقلمندی کے تقاضے نہیں ہوتے. تو کیا فرما رہے ہیں اللہ جی نے یذکرون اللہ قیام و قعود و علی جنوبہم و یتفکرون فی خلق السماوات و الارض. تو یہ عقل مند لوگ ہیں کہ جو اللہ کے اس ارشاد کو کہ دیکھو خبردار رہو دنیا آخرت کے اطمینان تو ذکر میں ہو گیا, تو یہ جو عقل مند لوگ ہیں اس کو بڑی مضبوطی سے پکڑ لیتے ہیں, سمجھ آئے کہ قیام و قعود و علی جنوبہم, اٹھتے بیٹھتے چلتے پھرتے ہر لمحہ اللہ کی یاد سے وہ غافل نہیں ہوتے, وہ ان کے جیسے اڑنا بچھونا ہو جاتا ہے اللہ کیا اطمینان اس دنیا میں بھی ان کو پورا کامل مکمل حاصل ہو جاتے, کامیابی بھی ان کے قدم چومتی ہے دنیا میں بھی اور آخرت میں بھی, معاشر کے دن کے آتے کے بڑی سخت ترین ہے. اللہ ہمیں اس دن عرش کا سایہ نصیب فرمائے. تو یہی اعلان ہوگا کہ عقل مند لوگ کہاں ہیں, فرشتے پوچھیں اللہ سبحانہ تعالیٰ پوچھیں گے, فرشتے پوچھیں گے یا رب ذوالجلال عقل مند اس کی کیا مراد ہے, تو یہی بتائے جائے کہ جو میرے ذکر کرتے تھے ہر وقت ہر لامہ اور ہر لازہ, تو ایک جھنڈا تیار کیا جائے گا ان کو جمع کر کے سب کو بغیر حساب کتاب داخل کیا جائے. ဒီစားတဲ့မိစင်းကများသောသောကစေခြင်းသကားတစ်ခုပြောခဲ့တယ်ဒီကောင်ကြီးအလောကကြီးကျွန်တော်အမြဲတည်းခံရမယ့်နေရာမဟုတ်ဘူးကျွန်တော်တို့ရဲ့ခကြီးတစ်ခုချက်တန်းရတယ်ခကြီးစခန်းတစ်ခုချက်အဲဒီကျွန်တော်တို့ရဲ့ဘဝပန်းနိုင်မှုကျွန်တော်တို့ရဲ့ဘဝပန်းနိုင်ကဒုက္ခတွေဖြစ်တော့ဖြစ်တယ်အလ္လာဟ်ရဲ့နေမတ်တော်ဒီနဲ့စီချဲထားတဲ့နေရာကြီးကျွန်တော်တို့ရဲ့ဟုတ်လားဘူးရဲ့နေရာဖြစ
ချမ်းလေးနဲ့လည်းကြုံဆုံးရလိမ့်မယ်။အမြင်မျက်စိအရှုလှတဲ့နေရာလေးနဲ့လည်းဖြတ်တန်းရလိမ့်မယ်။အကြီးတန်းတဲ့နေရာလေးနဲ့လည်းဖြတ်တန်းရလိမ့်။နှစ်နေရာလုံးမှာကျွန်တော်တို့ကအာယုံပျောက်သွားလို့မရ။ဘဝပန်းတိုင်ရဲ့အာယုံပျောက်သွားလို့မရ။အတော့ကဒီလေနီးကောင်းကြီးကြီးတဲ့မှာပဲငါနေလိုက်တော့မယ်ဆိုတော့လည်းနေလို့လေမရသလိုအဲ့ဒီခရီးလမ်းမှာဥယျာဉ်ရဲ့ခြံတွေကိုတွေ့လာလို့ဟာအရန်တာရတာပဲ။ဒီမှာပဲငါတို့နေလိုက်တော့မယ်ဆိုအဲ့ဒီလိုပုံစံမျိုးနဲ့နေလို့မရမြုံ။ကျွန်တော်တို့ရဲ့တရီးလန်ဒီကျွန်တော်တို့ရဲ့ဘဝပန်းနိုင်ပြီဂျန်နတ်ုလ်ဖီရ်ဒေါ့စ်ဖြစ်တဲ့ဂျန်နတ်ုလ်ဖီရ်ဒေါ့စ်ကိုရောက်အောင်ကျွန်တော်တို့ကရှောင်းလန်းရအဲ့ဒီလမ်းတွေကိုရှောင်းလန်းဖို့အတွက်ဘဝရဲ့ပန်းနိုင်ပါလေဆိုတော့ကိုဦးဆောင်ဦးပြလမ်းပြဖို့တော့ကိုနဗီအမ်ဘီယာတွေကိုအလ္လာဟ်ရှင်ကဆင်းလို့တဲ့နဗီအမ်ဘီယာတွေဒီအလ္လာဟ်ရှင်ရဲ့အပြည့်ဆုံးဆုံးသောအမောမြတ်ဆုံးသောအချစ်ဆုံးသောအသက်ရဲ့ဘက်သားတွေဖြစ်တယ်။အဲ့ဒီနောက်ပိုင်းမှာဆဟာဘာတွေဆဟာဘာတွေရဲ့နောက်ပိုင်းမှာဟုတ်ပြီလားအလ္လာဟ်ရဲ့အချစ်တော်ဝလီတော်စင်တွေအများကြီးဟုတ်ပြီလားတော်စင်တော်မြတ်တွေအများကြီးရှိတယ်။သူတို့တွေအားအလုံးဒီလေဟုတ်ပြီလားသူတို့ဘဝရဲ့တင်ပေးမှုသူတို့ဘဝရဲ့လူသားတွေနဲ့ပတ်သက်ပြီးပေးတဲ့သင်္ကန်းတာကဘာလဲအလ္လာဟ်ဘီဇီကရီလာဟီတစ်မာရီဒွန်ကူလူအလ္လာဟ်ရဲ့ဇီကရ်နဲ့ပဲနှလုံးသားအေးချမ်းနိုင်တယ်။အလ္လာဟ်ရဲ့ဇီကရ်မရှိဘဲနဲ့နှလုံးသားရဲ့အေးချမ်းမှုကိုဘယ်လိုမှရှာလို့ရမှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ကဘဝပန်းတိုင်းခရီးလမ်းမပြောက်ဖို့အတွက်လူအပ်ဘဝပန်းတိုင်းပျောက်သွားပြီဆိုလို့ရှိရင်လူကအဲ့ဒီဆောဆောကဆယ်ဒီပြောပြခဲ့တဲ့အစ်ဘာဘီရာဟတ်ဆိုတဲ့အဲ့ဒီကြားထဲမှာပဲလည်နေပြီးတော့မှငြိမ်းချမ်းမှုဆိုတာဘာမှမသိတော့တဲ့အခြေအနေကိုရောက်သွားလိမ့်မယ်။ငြိမ်းချမ်းမှုတာယာမှုဆိုတာဘယ်မှာရှိမှန်းကိုမသိတော့တဲ့အခြေအနေမျိုးကိုရောက်သွားလိမ့်မယ်။အဲ့တော့နဗီအမ်ဘီယာဒီအလ္လာဟ်ရဲ့အချစ်တော်ဒီအားလုံးကကျွန်တော်တို့ကိုအလ္လာဟ်ရှင်ရဲ့ကုရ်အာန်ပြသလာတဲ့လမ်းအလာဘီဒီကရီလာဟီတတ်မဂီနူလ်ကူလူအလ္လာဟ်ရဲ့ဇီကရ်နဲ့ဒါနဲ့နှလုံးသားကရှင်သန်လိမ့်မယ်။နှလုံးသားအေးချမ်းလိမ့်မယ်ဆိုတဲ့ဘဝလမ်းစဉ်ကိုပြသဖို့နဗီအမ်ဘီယာဒီကိုအလ္လာဟ်ရှင်ကဆီလိုခြင်းဖြစ်တယ်။تو ذکر کے لیے بھی جیسے کہ ہر فن کو سیکھنے کے لیے فن والے کے ساتھ بیٹھنا پڑتا ہے کوئی دنیا کا کام بھی بغیر استاد کے نہیں آتا اگر وہ کرے گا تو پہلے اپنے آپ کو کئی دفعہ زخمی کرے گا ٹکر کھائے گا ٹکروں کے بعد کہیں تھوڑا بہت شدت پیدا ہوتی ہے یہی حال دین کے اور دین کے امور کے اور ذکر کے اور معرفت اللہ کے تعلق کے معاملہ کی یہ بھی سیکھا جاتا ہے دوستو جس کے لیے میں نے پہلے آیت پڑھی یا ایھا الذین آمنوا اتقوا اللہ وکونوا مع الصادقین
آسان حرفوں میں اللہ سبحانہ تعالیٰ انسانوں کو یہ اس کی رحمت واسطے ہے بہت پیارے انداز میں بہت مختصر انداز میں سمجھا دیتے ہیں کہ ادھر ادھر چکر نہ مارو, یہ گل ہے, انہیں گمایت حسن پیارو کے دونوں آیت حسن ہیں کہ دیکھو خبردار رہو ایمان والوں, چونکہ ایمان والے زیادہ پیارے ہیں, وہ مان چکے ہیں, ان کو کہا جا رہا ہے کہ تقوی والی زندگی اختیار کرو. تقوی والی زندگی خلاصہ یہی ہے کہ ان کو اطمینان کامل ہو جاتا ہے اللہ سبحانہ تعالیٰ کے عوامر کے اوپر, کثر کے ذکر ان کو حاصل ہو جاتے ہیں اور تمام طاقت حاصل, یہی تقوی کے حاصل ہوتا ہے. سمجھ آئیں گے تو وہ کیسے آئے گا, پھر اگلا سوال یہی پیدا ہوتا ہے آئے گا کیسے, کون ما صادقین, جو میرے سچے پکے دیندار بندے ہیں ان کے دامن کو تھام لوں, ان کے دامن کے تھامنے سے, ان کے پاس آنے جانے سے یہ چیزیں خود بنیاد بننا شروع ہو جاتی ہے. اور پھر میں دوستوں سے کہتا رہتا ہوں کہ شروع میں ہمیں ہمارے حضرت نے صرف 11 دفعہ کا ذکر بتایا, یہ پڑھ لیا, بڑھتے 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 24,000 تک پہنچ گئے. ایک دن تو نہیں ہوتا, یہ ہر چیز کی ریت کی موت بنیاد ڈالی جاتی ہے, پھر دیواریں کھڑی کی جاتی ہے, پھر جا کے کہیں عمارت ساز ہوتی ہے, جن چیزوں کا ہم تصور بھی نہیں کر سکتے تھے, لیکن آستے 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 غیر محسوس انداز میں اس منزل تک یہ پہنچا دیتے ہیں اللہ والے جو ہوتے ہیں. سمجھ آ گئے نا, تو یہ کثرت ذکر اور دوام اطاعت جس سے جڑا ہوا ہے اطمینان قلب, یہ حاصل ہوگا معیت صالحین کے ساتھ. جو انہوں نے دوسرے شعر میں بتایا زندگی کا مقصد ان کی معیت کے بغیر حاصل ہی نہیں ہو سکتا, یہ اسی طرح سب کا کام رہے گا کہ مجھے اطمینان حاصل جو ہے وہ اس کے بغیر ہو گئی نہیں. دنیا میں شیر تین نیا رائے تین نیا رائے کو تین یوں ہوں مشیر بین ہے کاؤں ملو ماں مدان آئے بہاں تین نیا رائے جو بھی اب یہ آفر چیل آئے ہیں بلاو ملوے کو رائے تین نیا رائے جو بھی سیر سنے دے جاتے ہیں اٹھا رہے دونے دیرائی انیے نے تو شاک لوگ نہیں آنے گا بلو ماں ہوئی چاہ رہے جیسی رہے ماں ماں ہوئی چاہنے ماں ہو سیر سنے نے تین اٹھا رہے دوگا بلاو ملوے کو رائے لوگ جو بھی چی آرے لو جاو انیے ماں ہوگا تین دیتا تا نے دوگا دی لوگو کاؤں مو چانا تو آلو نائے گئی میں تین یوں رامو مشیر ہے سیر سنے چاہ تین یوں رامو مشیر ہے لوگا الو بلاو بے لوے نیو دے تو ماں الوے امان سنا شین نہیں ایلی ٹائم میں دنیا ماں شیر شیر دنیا تین یہ دے آلو نا پتہ بیرو ماں سیر سنے چاہ تین یوں گو دوا سیر کن شیر شیر تین یوں گو دوا یہ چیز دو دین یہ یا کیسا یا دینا پتہ بیرو لے سیر سنے چاہ سیر کن چاہ تین یوں گو دوا یہ چیز ارلو سیر سنے چاہ سیر کن چاہ تین یوں دے اکھا ماں اچھو تو اکھا گیر رو شیر اور بلا جاما کھلو ٹائی دا میں امراو شاہ دینے سو بھی آلے میں اکھا گے اچھا دے دینے چون بھی آلے میں ارے اکھا گے اچھا دے دے گو نفی بھی نے چوکیا ہی چوکیا ہی ماں چون چینے اسین طرح کو یاو لارا ایلی ٹائم میں دین یہ آتے ہیں یوں اکھا مالے تنے تیا لینے رو پھر دوما مہبو تکھی تھی تکھی بھی نے بھالو آمالے چنلو کا دین یہ اکھا گانا گو دین گیا میں اور سسو کا چند میں قرآن آئے تو مارا شکا کا میشی رہے یا ایو اللذین آمنوا تقو اللہ او ایمان تاوی یوں چیزی قولو تقوی تقوی تیا لگائی حاجا اور تقوا سورا بالے تقوا سورا بالے سورا سی جی کا اچھا نچتا ہو جائے لو بوا ما اری یہ چن کو یاد ائے تقوا یاد ا بھی لو من ائی گو نمبر 3 کرو کثرت ذکر نہ کو وا در دوام تا کثرت ذکر سورا ذکر جن جا لو او بلا امیل ارشم کو نرو دار ما دریا نی میں تا نی میں سو سو کا پیو نے زگار ما نے زگار کو چا وان اور سی یہ زگار نہ رو بھی لو ما او بلا چنو نے ائی زگار ما نے یو ما رو چو زگار یہ نو ما تے پیو ما سایا ارو علشمہ کا وامن الذين يذكرون الله قياما وقعودا وعلى جنوبهم ويتفكرون في خلق السماوات والارض ترو یہ نیے ٹھائیں توائیں لائیں ایک سارا عالم دی ذکر اپو ما میمی گوا گو تی سو دارے لے اللہ یہ او بلا قدرت کے اپو ما الیرا سینگا تو چنسا نیلے دلی دی
အတိငန်ရှိသောသူတွေဖြစ်တယ်အဲ့ဒီအတိငန်ရှိတဲ့သူတွေအားလုံးကိုတဏှာမှာဆုလိုက်မယ်တို့ကအလန်တိုင်းတစ်ခုကိုပေးပြီးတော့မှအလ္လာဟ်ရှ်မတ်ကစည်ရင်းအစ်စ်ဆေးမှုမရှိဘဲနဲ့ဂျန္နတ်ကိုပေးလိုက်လိမ့်မယ်အဲ့ဒီတော့တကယ်အတိငန်ရှိတဲ့လူဆိုတာဘယ်သူကိုခေါ်တာလဲတကွာရှိတဲ့လူကိုခေါ်တာတကွာဆိုတာဘာကိုခေါ်တာလဲအရေးချင်းနှစ်ခုရဲ့ပေါင်းစည်းထားတာကိုခေါ်တာအခုကကျတော့ကစရတိဇိကရ်လာဟူဝတဝါမီတာမိမိဘဝရဲ့လှုပ်ရှားမှုဟန်ပန်အမှုရာအားလုံးရှရီအတ်ရဲ့နောက်လိုက်ပြန်အလ္လာဟ်ရဲ့အမိန့်နာခံတော်သူချင်းနဲ့စည်းဝင်ရမယ်အဲ့ဒီရေချင်းနှစ်ခုရလာပြီဒီအရေချင်းနှစ်ခုပေါင်းစည်းလာပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဒီတက္ကဝါတရားရသွားပြီအဲ့ဒီတက္ကဝါတရားမှာပဲအလ္လာဟ်ရှ်မတ်ကနှလုံးသားရဲ့အေးချမ်းမှုကိုထားတာအဲ့ဒီတက္ကဝါတရားမှာပဲအလ္လာဟ်ရှ်မတ်ကဘဝရဲ့တာယာမှုကိုအလ္လာဟ်ရှ်မတ်ကထားတာအချောင်းပြီးဒီတက္ကဝါဘယ်ရနေရမလဲတက္ကဝါတော့အခုနားလေတော့ပြီကသရတိဇကီလ်နဲ့ဒဝါမီတာအကုတ်ကတက္ကဝါလို့ခေါ်တယ်တကွာဘေကရမလဲဆိုတော့အလ္လာဟ်ရှ်မတ်ကနန်းကြောင်းတောင်းပြီးရတယ်ဝကူနူမာဆာဒတိအလ္လာဟ်ရဲ့အချစ်တော်ဝလီတော်စင်နေနဲ့အလ္လာဟ်ရဲ့အချစ်တော်နေနဲ့လက်ပေါင်းတည်းနေထိုင်ပါအဲ့ဒီအလ္လာဟ်ရဲ့အချစ်တော်နေနဲ့လက်ပေါင်းတည်းနေထိုင်ခြင်းအပြင်ကျွမ်းကျင်တဲ့လူတယောက်ရှိမှသင်္ဍန်းစင်တာနဲ့တူကျွမ်းကျင်တဲ့လူရှိမှသင်္ဍန်းစင်မပင်မဘူးဟုတ်ပြီလားတနေ့ကိုနည်းနည်းနဲ့သူသင်ပေးသွားမှာသင်္ဍန်းကြီးတစ်ခုလုံးကိုတော့ကျွမ်းကျင်သွားတဲ့လူတယောက်ကကျွမ်းကျင်တဲ့စင်ရောက်သွားတယ်ဒါပေမဲ့သင်လိုက်ရတဲ့ဒုက္ခကိုသူခံစားရလို့မနေရောအဲ့ဒါမချောကျင်တဲ့လူကတော့စီးစနစ်မရှိဘဲနဲ့သင်ပေးအရပ်ပြန်မယ်။အဲ့ဒီလိုပဲအလ္လာဟ်ရဲ့အချစ်တော်တွေကမိမိဓမ္မတပည့်ခံတဲ့အလ္လာဟ်ရဲ့အချစ်တော်ဖြစ်ချင်တဲ့လူတွေကိုနည်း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 ဇီကရ်သင်ပေးတယ်သင်ပေးတယ်သင်ပေးတယ်။ဟုတ်ပြီလားရပ်ပေါင်းမြောင်များစွာဇီကရ်နဲ့ယဉ်ပါလာပြီဆိုရင်သူ့ရဲ့နှလုံးသားဒီဇီကရ်နဲ့ယဉ်ပါသွားပြီးအလ္လာဟ်ကိုအမြဲတမ်းတရားရတဲ့လူဖြစ်သွားပြီ။အော်ဆရာကြီးတို့ရဲ့ဆရာတခင်ဆိုလို့ရှိရင်ပရမအုံးဆုံးဘိုင်အက်လုပ်တဲ့အချိန်မှာတနေ့ကိုဇီကရ်ဆက်တဲ့ချိန်မှာဖတ်ဖို့တော့ပြီ။ဒီကေဘူဗီလာရဲ့အဲ့ဒီဇကီးကိုဆက်တဲ့ချိန်မှာစတဲ့အချိန်မှာအဲ့ဒီကနေဆက်တဲ့ချိန်ကနေပြီးတော့မှတိုးလာတာတိုးလာတာတိုးလာတာနောက်ဆုံးတသိန်းတစ်သောင်းလေးလောက်အထီးကြီးကိုရောက်သွားတဲ့ဇကီးကတနေ့တာကဇကီးတော့ကိုတသိန်းတစ်သောင်းလေးလောက်ပဲအဲ့တော့ဆက်တဲ့ချိန်ကနေပြီးတော့မှဇကီးကိုတသိန်းတစ်သောင်းလေးလောက်ကျော်ထိကိုနည်းနည်းချင်းစီနည်းနည်းချင်းစီအချိန်ယူပြီးတော့မှတင်ချပေးသွားတယ်စီးစနစ်ကျတဲ့အပေါ်မှာယနေ့ဟုတ်ပြီလားအဲ့လောက်ဇကီးရအများကြီးလောက်ရပြီမဲ့များတယ်လို့ကိုစိတ်တွေကမခံစားတော့ကြောက်ချင်တာကဇကီးနဲ့ဘဝနဲ့ကရင်ပါသွားတယ်ဇိကရ်နဲ့ဘဝနဲ့ရင်ပါဖို့အတွက်ကဆိုတော့တရက်နဲ့တနေ့နဲ့တော့မပြီးဘူးအဲ့ဒီဘက်ကိုအချိန်ယူရမယ်နည်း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 ဒီတိဆောက်ရအောင်အိမ်ကအိမ်ကိုဆောက်နေတော့မှပဲအရင်ဆုံး foundation ချရတယ်ပြီးလို့ဆိုရင်နေရည်တွေလုပ်တယ်ပြီးလို့ဆိုရင်အမိုးကားတွေပြီးတော့မှအိမ်ကအိမ်ဆိုတာဖြစ်လာတာအဲ့ဒီပုံစံတိုင်းပဲကျွန်တော်တို့ဒီလည်းမိမိရဲ့အေးချမ်းတာယာတဲ့ဘဝကိုတိဆောက်ဖို့အတွက်နည်းနည်းချင်းနည်းနည်းချင်းဇိကရ်ကနေစီးစနစ်တကျတည်ယူနေမယ်ဆိုရင်နောက်ဆုံးပြီးပြည့်စုံတဲ့ဇိကရ်နဲ့တိဆောက်ပြီးသားဘဝတစ်ခုပေါ်လို့ရှိမှတ်ကကြီးနေတယ်အဲ့ဒီအချိန်တွေကိုရောက်လာပြီဆိုရင်ရှရီယတ်ရဲ့အမိန့်တွေအားလုံးနဲ့မိမိဗီဇာနဲ့စန့်ကျင်တော့မှမဟုတ်တဲ့အတွက်ကြောင့်မို့ရှရီယတ်ပေါ်မှာလွယ်လိုက်လာရတာဒဝါမေတောအတ်တည်နဲ့လွယ်လူသွားတယ်ဇီကရ်ရှင်းတာလာပြီဆိုရင်ဒဝါမေတောအတ်လို့ခေါ်တယ်မိမိရဲ့လှူရှားမှုဟန်ပန်မှုရအားလုံးဘဝတစ်ခုလုံးဒီအလမိတ်နာခံမှုရဲ့ဘောင်ထဲကိုဝင်သွားလိမ့်မယ်အဲ့ဒီလိုပုံစံမျိုးနဲ့မိမိတို့ရဲ့မရှာရတဲ့နဲ့ဟောပြီလားတို့ရဲ့အနိမ့်နာကိုကျွန်တော်တို့သွားရလိမ့်မယ်တို့ရဲ့နာကိုသွားနေရင်လာနေရင်နဲ့ပေါင်းတင်ဆက်ဆံနေရင်နဲ့ကျွန်တော်တို့ရဲ့ဘဝဒီအပြောင်းလဲကြီးကြောင်းလဲသွားတာကိုကျွန်တော်တို့တိအောင်တိလိုက်မှာမဟုတ်ဘူးတတိအောင်ထားပြီးလိုက်မှာမဟုတ်ဘူးတဲ့အဲ့ဒီပုံစံမျိုးနဲ့ကြောင်းလဲသွားလိမ့်မယ် To good to have all is the man is the new career after the deed အလှော်ရမ်းကံဒီမာလဂျန်ကံဒီဘုဇိကရုလ္လာဟ်ကိုစတာဘုဇိကရုလ္လာဟ်စီခဲ့ကြတယ်ဟမေရှာဒါစေအော်ဖန်စီခဲ့ကြတယ်ဟမ်ये भी सीखा जाता है कल मैं दोस्तों से जिक्र कर रहा था कि हजरत अकबर उम्मा से किसी ने पूछा जब कहते हैं कि सारा चीज काम तो जिक्रुल्लाह करेगा तो फिर अहलुल्लाह की क्यों शर्त लगाते हो साथ में जैसे मैंने कुल उम्मा सादिकीन के कहे तो फिर कुरान ने शर्त तो दी जब जिक्र मालूम है ضرور شریف کی فضیلت ہے فضائل ذکر ساری کتاب اسی کے اوپر لکھی ہوئی ہیں کتابوں کی کتابیں لکھی ہوئی ہیں تو وہ آدمی کرنا شروع کرتے پھر بزرگوں کے پاس یا اہل اللہ کی صحبت کی شرط کیوں لگاتے ہیں اللہ نے بڑا خوب جواب دیا حضرت نے کیا کہ بیٹے جس کا کہ پالہ ماہ کو رہا و تقوی انسان کو دونوں راہوں کے الہام ہوتے ہیں اس کو فجور کبھی اور تقوی کبھی یہ اللہ پاک نے حضرت انسان کو عمل باختیار بنایا ہوا ہے اس وجہ سے اس کے حساب ہے باقی مخلوقات کی یہ چیز نہیں ہے
تو اس اختیار میں نفسانیت غالب ہوتی ہے, نفسانی چاہتے غالب ہوتی ہیں. تو اس کو ایک حدیث میں نفس کی مثال مست گھوڑے جیسے دی گئی کہ مست گھوڑا پہلے دن سے سواری کے قابل نہیں ہوتا ہے, اس کے اوپر پہلے شاہ سوار سواری کرتے ہیں اور پہلے اس کے اوپر جو ہے بیٹھ باندھتے ہیں تو وہ اچھلتا ہے, زمین آسمان ایک کر دے گی, میری کمر بھی کیا آگے یہ پتا. پھر وہ اس کے اوپر ایک چادر باندھتے, اسی کے اوپر بیٹھ باندھتے ہیں, پھر جا کے بڑا مضبوط سواری کرنے والا اس پہ بیٹھتے, تب جا کے کئی وہ عام سواری کے قابل ہوتے. حدیث پہ نفس کی مثال مست گھوڑے سے دی گئی. تو حضرت نے اس کو دوسرے انداز میں فرمایا کہ دیکھو اس نفس کی جو گردن کٹے گی, کٹنے سے مرادی کی مدعی بنے گا, اس کی مست گھوڑی کی جیسے کہ شرار ختم ہوگی, وہ تو کٹے گی تلوار سے. اور تلوار یہی ذکر ہے اللہ کا جو ہے, یہ تلوار ہے اس مست نفس کو زیر کرنے کے لیے. تو میری تلوار سے کیا ہوگی, جب کسی کے ہاتھ میں ہوگی تو کٹے گی نہیں, یہ ہاتھ میں پکڑے گا اور چلائیں گے تو سب کٹے گی. وہی ذکر انسان خود کرتا رہتا ہے, اس کا اجر تو ملتا ہے, یقین ملتا ہے, جو غفلت میں بھی اللہ کہہ دے تو اس کا اجر ملتا ہے. لیکن جس مقصد کے لیے کیے جا رہے ہوتے ہیں کہ ہماری زندگی میں اللہ پاک اور سبحان تعالیٰ کا نور آ جائے اور اس کی اطاعت آ جائے اور اس کی محبت سے ہمارا دل و دماغ معطر ہو جائے, یہ پھر اہل اللہ کی میت سے حاصل ہوتی ہے. ပညာရှင်ဆိုတဲ့ဘဝကိုရောက်ဖို့တော့ပညာရှင်ဆိုတဲ့ဘဝကိုမလွဲမသွေခံယူဖို့အတွက်အရေးကြီးတယ်။ပညာရှင်ဘဝကိုခံယူမှပဲတကယ်တောက်ကြောင်နဲ့ကျွမ်းကျင်တဲ့ပညာရှင်တယောက်ဖြစ်လာတာ။အဲဒီလိုပဲဇီကေတ္တပတ်သက်ပြီးတော့လည်းသင်ယူဖို့အတွက်အရေးကြီးတယ်။ဇီကေကိုသင်ယူရင်းမရှိဘဲနဲ့မသင်ယူဘဲနဲ့စာအုပ်စာပေမှာလာတဲ့အတိုင်းဖန်ဆိုင်ပြီးဇီကေကိုဖတ်လိုက်မယ်။ဒရုရှေး
ဒီကရီယာဒီကရီယာကြကနှလုံးသားထဲမှာအလ္လာဟ်ရဲ့မာရီဖတ်ရဲ့နူရလာဘူးအဲ့ဒီဒီနှလုံးသားဒီရှရီအတ်နဲ့တတားတဲ့ကြလာဖို့အတွက်ကိုစူးစမ်းဖို့ဇီကရ်ဆိုတာကိုလုပ်ခဲ့အဲ့ဒီရွေးကြကတော့ရလာမှာမဟုတ်ဘူးအဲ့တော့ဒါနဲ့လူတယောက်ကဟာကာနူရဟ်မတ်တလာတဲ့ခင်ကိုမေးခွန်းတစ်ခုမေးဆရာကြီးတဲ့ဆရာကြီးရဲ့ဘယ်ဟာဒီမှာဇီကရ်လာဘူးရဲ့အရေးကြီးတယ်လဲဇီကရ်လာဒီ
ने अल्लाह वाला रेशी को तो आबा दुरोशी मा बावा अकीलों मा क्यों भी मा मिनी बावा ये अच्छे तचो को अल्लाह अच्छे तोड़े ना मा कौन सा उपास रे अभी भालू भी आ तेरा चलो मैं बनाने आया तो माले डिजाइन चलो लोग हमें बिना यार ये लड़ी ना मन का कुल बा ओ इमंता मैं उचित उपालो तकवा दिया लगाई ना जाओ वह पूर्व बांस वादगी अरे दिस वारी ने अतु ने अल्लाह ये अच्छे तोड़े ने अतु ने सुबह मा अलसुना का अभी बिना है विकेन ने या फिर नहीं ने सो ये अल्लाह अच्छे तोड़े ना को बालो तो आ गई ना ले और अरे मेगो मेरो अल्लाह सामी राम तला दिनिया तो रहा मेगो कौन है मेगो मीरा बे अन्य ताराशी ने मेगो मीरा बे किन्हां ना पारे मेगो मीरा बे मेते मेठाई ने मेगो मीरा बे और डाना पता भी अल्लाह सामी राम तला दिनिया बाद में ने रखा ना रे ना दबे लू ये नफ्स लो को रे सही दी सही को डिजाइन करो ने मालो तो अजाई ने तो ने सही जाए लू को अल्लाह सुबह का येंचे ने ये पारे या को याई ने या को मैं कुलों ने अल्लाह सुबह का क्यों भी लो मकान मिला फअल्हमहा फुजूरहा वतक्वाहा लू को पांच दिन भी करेगा लेकिन मैं ये जा शीर जारे काले अल्लाह सुबह का तेरा रे अज मैं सो तो आने चल रही ले अल्लाह सुबह का लू मार रहा रे क्या ना भी ना पाए मैं कुलों को मिमी ये ये चे मुने चाइड बाग हुई अरे ये चे मु पेठा लो ये बोवा ने पता भी कौन जो सो जो को अल्लाह सुबह का अभी ला कौन ये कौन है अच्छा अच्छो सोलो से ये सोरे सोजो को अल्लाह सुबह का पेनिंग थे ने अच्छा तो तेरे सने का बालों लोग तुरो को ऐलो पंगल में ने जान का चीन और भी ला चीन ये जेस रा मशीन हूँ बाजार ने तुरो को वादी अल्लाह का लैंप तलाने ने तुरो को अल्लाह सुबह का शौक ही ना रा अल्लाह सीमा ने टाइम तुरो दी सही का बादी भी से मबादी भी से अल्लाह सीमा ने टाइम तुरो बोवा का अता जा
လူကတော့ဒါရှိပါကအကောင်းအဆိုးရေးချယ်ခွင့်ပေးထားတဲ့အတွက်အဲ့ဒီရေးချယ်မှုမှန်ကန်ခြင်းမှားခြင်းမှုအပေါ်မှာကောင်းကျိုးခံရတဲ့ခံစားမဲ့ဆိုးကျိုးခံရတဲ့ခံစားမဲ့အဲ့ဒီဥပဒေရာရှိပါကဒီကဥပဒေနေတာအဲ့တော့လူရဲ့လက်စည်းနဲ့တော့နှလုံးသားဒီအဒီစိတ်ရိုင်းဒီဟဒီသ်တော်မှာတမန်တော်ဆလ္လာလ္လာဟူအလัยဟိဝါဆလမ်ကငြင်းရိုင်းတကောင်နဲ့သင်စားတာငြင်းရိုင်းအရင်အခုကတော်တွေကနေဖမ
နဲ့တစ်ခါနဲ့ तू ခုံချလဲ तू ခါချလိုက်မယ်ခုံပေါက်နေမယ်ဘယ်အရာမှ तू ကိုထိမ့်သိမ့်လို့ရမှာမဟုတ်အဲ့တော့အဲ့ဒီလိုမြင်းမျိုးကိုရင်ပါလာအောင်ဘာလို့ရတယ်လဲဆိုတော့မြင်းစီကျွမ်းကျင်တဲ့ तू ကတော်တော်ကိုကျွမ်းကျင်တဲ့ तू ကအရင်စီးရမြင်းဘဘအရင်တက်မယ် तू ခဲရခဲစင်းတဲ့အဲ့ဒီဘောမှာဟုတ်ပြီလားမြင်းဘောမှာလူခိုင်းလို့ရအောင် तू အကင်းကင်းမယ်တပြည့်ပြည့်နဲ့မှဟုတ်ပြီလားခြေောက်တင်တဲ့နေရာကို तू ထားလိမ့်မယ်မြင်းပေါ်မှာလူတယောက်စီးနေလို့ရအောင်ထိုင်လို့ရအောင်သူ့နေနဲ့အခင်းနဲ့ရင်ခင်းလိုက်။ဒါဦးလည်းတာမန်လူလုပ်လို့မရဘူး။ကြက်ကျင်တဲ့လူပဲလုပ်ရတယ်။အဲ့တော့တခင်းင်းတဲ့သူဘာလို့လဲ။အဲ့ဒီအခင်းခင်းပြီးသွားရင်လည်းမြေကုန်းတင်ပြီးသွားရင်လည်းအေးစီးကျင်တဲ့သူတက်စီးကိုလွတ်ပေးလို့မရဘူး။တက်စီးလို့ဆိုရင်ကျွန်တော်တို့ခေတ်စကားနဲ့ပြောလို့ဆိုရင်ဘုံပတ်ရောက်တော့။အဲ့တော့ဘာလို့ဟောတယ်လဲဆိုတော့ဒီဥစ္စာကိုပဲအဲ့ဒီအခင်းခင်းပြီးတဲ့နောက်ပိုင်းနဲ့မြင်းစီးကျွမ်းကျင်တဲ့လူကပဲသူ့ကိုအမျိုးမျိုးထိန်းချုပ်ကြတယ်။မြင်းပြီးလူစီးတာနဲ့ယင်ပါလာအောင်အဲ့ဒီမျိုးကိုထိန်းရတယ်အဲ့ဒီလိုပုံစံမျိုးချင်းလို့မြင်းကအသားကျသွားပြီဆိုတော့မှစီးကျင်တဲ့လူတက်စီးတော့ဆိုဒီမြင်းကိုလွတ်ပေးလိုက်ရလူရဲ့နတ်စတီလည်းအဲ့လိုပဲကျွန်တော်တို့ကအမျိုးမျိုးသူကခါချနေလိမ့်အဲ့ဒီစောစောကအလာပြောတာလေဘဝရဲ့အေးချမ်းမှုလမ်းကြောင်းကိုလူတယောက်ကအေးလူလူသွားလို့မရအောင်ကျွန်တော်တို့ရဲ့နတ်စကဘေးကိုကန်ချလိုက်ညာကိုကန်ချလိုက်ဘဲကိုကန်ချလိုက်အမျိုးမျိုးခါချနေမှာပဲအဲ့ဒီနတ်စကိုဘာလို့ရတယ်ဆိုတော့နတ်စရေးရနှလုံးသားရေးရကျွမ်းကျင်တဲ့အေလလာအလတ်ရဲ့အချစ်တော်လေးတက်ကိုအပ်လိုက်ရအပ်ပြီးတော့မှဒီနှလုံးသားကိုဒီစိတ်ရိုင်းကိုအလတ်ရဲ့အချစ်တော်လေးကဘယ်ဘလိုနိုင်ဘလိုထိုင်ဘလိုစားတော့ဘလိုဝတ်ဆင်ဘလိုပြောဆိုဆိုပြီးတော့မှဘဝရဲ့စည်းကမ်းချက်တွေချပေးလိုက်မယ်အဲ့ဒီဘဝရဲ့စည်းကမ်းချက်တွေနဲ့ရင်ပါလာတော့မှကျွန်တော်ရဲ့စိတ်ကြီးကျွန်တော်ရဲ့နှလုံးသားကြီးကျွန်တော်ရဲ့ဘဝပန်းတိုင်ဘက်ကိုလွယ်လွယ်မူမူရှောက်တတ်ဖို့တော့ပေါ်သွားမှာအဲ့တော့နတ်ဆက်ဒီကျွန်တော်တို့ရဲ့ယန်သူဆိုတာတောက်တင်ဖို့တော့တာဝန်ရှိတယ်အဲ့တော့ယန်သူကိုတုတ်တင်ဖို့အတွက်ဓာဆိုတာလိုအပ်တယ်။အခုနတ်ဆက်ကိုကျွန်တော်တို့တတ်ရ။နတ်ဆက်ကိုတတ်ခြင်းဆိုတဲ့လူတော်ကနတ်ဆက်ရဲ့ပင်ကိုဗီဇမှာရှိနေတဲ့မကောင်းမှုများကိုလွန်ဆွဲခြင်းဆိုတာကိုအဆုံးသတ်ပြီးကောင်းမှုများနဲ့ယင်ပါခြင်းဆိုတဲ့အစိမ့်ရောက်ကိုယူလာရမှာ။အဲ့ဒီတော့ကျွန်တော်နတ်ဆက်ကိုချိုးနေဖို့အတွက်လိုအပ်တယ်။ဓာလိုအပ်တယ်။အဲ့ဒီဓာကကိုယ်လက်ထဲမှာကိုယ်ကင်ထားပြီးတော့ဖုတ်မှဖုတ်လို့မရဘူးတဲ့။သူများလက်ထဲကိုကျွမ်းကျင်တဲ့လူတယောက်ရဲ့လက်ထောက်ကိုပေးမှဓာဆိုတာဖုတ်လို့ရတာတဲ့။အဲ့ဒီတော့ပဲအရာအားလုံးကတော့ဇီကင်းနဲ့တီဆောက်လို့ရတယ်ဒါပေမဲ့မိမိရဲ့နတ်ဆက်ကိုမိမိချိုးပြီးအဲ့ဒီနတ်ဆက်ဒီဘဝပန်းနိုင်ကိုလွယ်လင်းတော့ဘူးအေးအေးဆေးဆေးနဲ့ခေါ်သွားနိုင်ဖို့ရန်အတွက်နတ်ဆက်ကိုချိုးဖို့အလတ်ရဲ့ချစ်တော်ရှင်နာကိုကျွန်တော်တို့ချီးကပ်ရခြင်းဖြစ်တယ်အလ္လာဟ်ဆုဘန်တာလာနဲ့ဇီကင်းကေဘဟဇ်ယာဒဖဇဲလ်ကုရ်အန်မှာဖရမိုင်းနေကီတာဘုမင်ကီအဇ်ရှေခ်နေရဖဇဲလ်အမန်လီကီယဲاس سے سب سے موٹی جو کتاب ہے وہ فضائل ذکر کی وَلَا ذِكْرُ اللَّهِ اَكْبَرِ یہ بہت بڑی چیز ہے اور ساری عبادات کی جان جو ہے وہ ذکر ہے جب ذکر میں اللہ سبحانہ تعالی گہرا عطا فرما دیتے ہیں دوام آ جاتے ذکر کے اوپر تو وہ پھر عبادات کا رنگ ہی بدل جاتے ہیں اکیم صلاح نے ذکر ہی آیا ہے کہ میرے ذکر کے ساتھ نماز کو قائم کرو باقی بھی جتنی عبادات ہے اس میں ذکر کا بار بار آتا ہے حج کے عرفات کے بعد ہے اذکر اللہ عند المشعر الحرام جو مزدلفہ کی رات ہے کثرت سے ذکر کر اور اشد ذکر آتا ہے کہ اتنا کہ جتنا تم اپنے کسی کہانوں میں اپنے ابا اجداد کے قصے سناتے اس سے بڑھ کے میرا ذکر کرو عبادات کی جان بھی ذکر ہے وَلَا ذِكْرُ اللَّهِ اَكْبَرِ اسی کو فرمایا گیا ہے دوسری جگہ پہ ذکر اللہ کثیرا مبادلہ کثیرا ہے کہ اتنا کثر سے کرو ایک دھن ہو جی لوگ کہیں گے تو مجنون ہو جی دنیا چھڑانا مقصود نہیں ہے اس سے کوئی یہ نہ سمجھے ایک بزرگ کے وہاں کعبہ پہ کعبہ تو ایک مرجع مخلوقات ہے ساری مخلوقیں آتی ہیں انسان بھی آتے ہیں مسلمان جن بھی آتے ہیں فرشتے بھی آتے ہیں
نیک روحیں بھی آتی ہیں جن پر اللہ پاک توفیق دیتی ہیں, وہ تو اللہ سبحان تعالیٰ کی نشانی ہے. دنیا میں آیت ہے, فرمایا کہ میں نے اس شہر میں آیت اپنی نشانیاں رکھی ہوئی ہیں, اس کا تو کوئی شمار ہی نہیں ہے. تو ایک بزرگ وہاں پہ, اور بزرگوں کا بھی ہر وقت مجمع رہتے وہاں, یہ بھی 360 ابدان تو ہر وقت وہاں پہ رہتے ہیں. اس لیے جو ایک آدمی سوال کیا تھا, اس کے ذمے میں بڑے دبے دبے الفاظ میں جواب دے رہے تھے, کیونکہ عام لوگوں کے فتنے کی شکل ہو جاتی. شیخ ہمارے جو حاجی امداد اللہ مہاجر مکی رحمہ اللہ, یہاں سے بڑھاپے میں جو ہے وہ نکلے ہیں 1857 کے حالات کے بعد, جنگلوں میں سیاحوں میں پیدل سفر کیا ہے جی, اور بڑی مشکل سے وہاں کعبہ پہنچے ہیں. تو وہاں بھی 16 دن فاقے میں رہے, صرف زمزم پہ گزارا کرتے رہے. اور ان کا میں بتا رہا تھا زمزم معاشور بدل ہو, کہ اگر کوئی کھانے کی نہیں ایسے بھی اس کو پیے تو وہ غذا کا کام بھی دے. لیکن ایک انسانی فطرت ہے نا جی, ایک دن دو دن 14 دن 16 دن تک ایک استراری حالت میں انہوں نے ایک چیخ ماری اور کہا کہ یہ جو تم 360 یہاں بیٹھو, کس برس کی دوا بیٹھے ہو جی. احمد اللہ کی وجہ میں بتا سردار تو گر پڑے. ایک حال تھا, کہتے آتے ہیں کہ اشرف ان کے ہار کے تھیلی اشرف اس وقت چاندی اور سونے کے سکے ہوتے تھے, وہ میں نے دین چشمے میں مولا ہے ان کے ہاتھ میں فرما کے چلی. اس کے بعد وقت کا دور شروع ہوا. تو باہر کے ہم یہ ذکر ہے, یہ ساری چیزوں کی روح ہے. مخ و لبادہ جو دعا کو کہتے ہیں, یہ اس کی فرد ہے, ذکری کی فرد ہے. اور اسی کو کہیں گے جو ساری چیزوں کی جان ہے اور روح ہے, وہ ذکر ہے. اور ذکر میں کثرت ہو, میں کعبے کا واقعہ سنا رہا تھا. ان اہل اللہ میں سے کسی نے ایک آدمی کو دیکھے کعبے پہ چپک کے رو رہا ہے, تو اس کو بڑا رش کا ہے, کتنا تعلق مال ہے اس کو. تو تھا والا کہ ایک بندہ اس نے کہا کہ اس کی دل کی طرف توجہ کرو. وہ کسی دنیا کو رو رہا تھا کہ میرے کاروبار بڑھ لے. تو خیر ہوتا لمبا کے خاص نشانیاں ہیں کعبہ کی. اس کو کہا گیا کہ اب جاؤ تم, یہی میں کہتا ہوں کہ دنیا چھپانا مقصود نہیں ہے. بازار میں کہا کہ جاؤ, پہلی دکان میں جو بزرگ ترازو توڑ رہا تھا, اس کو کہا کہ اب اس کے دل کو دیکھ لو. وہ ہاتھ ترازو میں تھا اور دل بالک تھا, سمجھ آ گئی. کسی کو میں کہتا ہوں کہ ہاتھ کار میں دل یار میں, سمجھ آ گئی. چھڑانا مقصود نہیں ہے, بیوی بچوں کے ساتھ رہو, کام کاروبار میں رہو, لیکن شکل بھی ہو کہ ہاتھ کار میں دل یار میں. ایک بزرگ کے پہلے تو کشتیاں اور پولے اور اس قسم کی نہیں ہوتی تھی, ندی نالے آتے تھے, تو ایک ایک دن کا انتظار کرنا پڑتا تھا. کشتی کہیں صبح کو چلتی تھی تو پھر شام کو ایسے ہوتا تھا. کسی نے پیشی کے لیے جانا تھا, حضرت شیخ نے بھی لکھے اس واقعے میں, تو وہ پریشان تھا, کشتی جا چکی تھی, عدالت میں پیشی بھی تھی. تو ساتھ تو جھونپڑے میں کوئی اللہ والا تھا اور اس کی بیوی بچے تھے. تو انہوں نے اس کو کہا کہ تم جاؤ اس ندی کو کہو کہ مجھے ایسے شخص نے بھیجا ہے کہ جو آج تک اپنی خواہش کے مطابق اپنی بیوی سے کبھی نہیں ملا. تو اس نے بھیجے کہ مجھے راہ دو. وہ رستے ان کا مل گیا, چلا پیچھے بیوی آ کے سمجھے اتنے بچے نے پھر یہ کس کے, تم میرے پہ تو ہوتے جاتے ہیں جی. لیکن میں نے یہ کہا کہ اپنی خواہش کے لیے نہیں دیا آئے ہو, تو اس کا حکم سمجھ کے ہتھ کار دل یاد ہوئی.
ये मना नहीं है, ये सारी चीजें करो, लेकिन वो किसानों के माता उसके रंग ही दुष्ट हो जाते, बच्चों के भी, बीवी के भी, काम के भी, कारोबार के भी, मना नहीं है। ये कैफियत बंदे के हथकार में दिल जा रहा है। ဇကီးရ်ကဇကီးရ်အကျိုးဆောင်ပြီဇကီးရ်အကျိုးကျေးဇူးတွေအများကြီးရှိတယ်အဲ့ဒီထဲမှာအလတ်ရှက်နော်ဘလ်အလ္လာဟ်ဘာရကာတူဂါလေဖဒါယီအာမာလေမှာအခန်းကဏအများဆုံးအခန်းအထူးဆုံးရေးထားတာကဖဒါယီဇကီးနတ်ပတ်သက်ပြီးရေးထားတယ်ဇကီးနတ်ပတ်သက်ပြီးအကျိုးဆောင်ပြီးအများကြီးရှိတယ်အဲ့ဒီဇကီးနတ်ပတ်သက်တဲ့အကျိုးဆောင်တွေကတော့အလတ်အချက်တော်တွေနားကိုချင်းကပ်တင်ယူပြီး သူတို့ပြန်လာတဲ့နီလန်အတိုင်းဒီဆောင်းမှာဇကီးလုံးမှာဇကီးရဲ့အရာတာကိုရတာဇကီးနတ်ပတ်သက်ပြီးကျမ်းစာကုရ်အန်မှာတော်တော်ကိုလှလှပပအရှိန်ဝါနဲ့အလ္လာဟ်ရှင်ကတင်ပြလာလို့ပြရလိမ့်မယ်ဇကီးနတ်ပတ်သက်ပြီးတဏျာမှာအလ္လာဟ်ရှင်ကအမင်းရှိတဲ့ဝါနဇိကရူလ္လာဟီအက်ဘာအရာရာတိုင်းမှာအလ္လာဟ်ရဲ့ဇကီးအလ္လာဟ်ကိုတရိယာတတ်တာချင်းဒီအခြေချက်ဆုံးသောအရာဖြစ်တယ်အဲ့ဒီတိုင
بلو آوازان شوی نادلے اڈی چھا کو پو بیرو ما اللہ یا چس سینے اللہ یا عظمت نے ذکر بولو پا نمبر یہ مانش میں کڑی میرے یائی والذین آمنوا اذکروا اللہ ذکرن کثیرا اللہ یا ذکر اچھا نا یاری نمبر تبی نیام یا لوگ دو پرندے ما پا ابھی کی کمہ مباو ذکر نا پتا بیرو چرو اللہ شبہ کا ذکر نیام یا لوگ پا سو بیرو ما ابھی بھی ہارے اڈی ٹائمے وذکروا اللہ عند المشعر الحرام اڈی ٹائمے مزدلفہ ما یوڑے کا حاجری کو بیرے اللہ یا ذکر نیام یا لوگ اڈی ٹائمے عرفات ماشیلو سے انہیں ذکر نیام یا لوگ پرندے ما عبادت طرح میں بیا کو اللہ شبہ کا ذکر نے پہ بیرو ما تین بیا نماز نے پتا بیرو لے ذکر نے پہ بیرو ما تین بیا رے اقیم الصلاة لذکری نگا کو دریہ کتا مو کھائی مازی میں نماز بیو پا بارو اللہ شبہ کا تین بیا اور عبادت تائیں عبادت تائیں کو اللہ شبہ کا ذکر نے پہ تھا رہے تو یا لٹکو باتو جیدو یا لے سرات عبادت تائیں یہ انی تارا دی ذکر کے دے عبادت تائیں یہ اے آن دی ذکر کے دے عبادت تائیں یہ روح وینی دی ذکر کے دے رو تاو دل بھی آرے کہتا ہوں ذکر کا کرو میرے یہ چیز ہے اور ذکر کرو وہ یہ چیز ہے ذکر نمی آدھو یا میں سورے زکاہ کا نہیں ہاں گھر وہ رو دنیا ماں سی والے شانو میا رہو ہے نکاز کو لے اچھے میرو میا رہو ہے لوگو یہ رہے پڑا ہی گاری بابا لولو میا رہو ہے لولو مکھے نائیں گے ہاری آنو نے لولو یا کس طرح دے ذکر یہ لدو کا شری دنیا ہجاری آنو وہ سو میرو ماں ذکر لوگو میں تھائنی رو سورے لدو بہو بھولے تمہیں ممی گا بے میا ماں بے شیجی بے پہوینچی ماں بے چلے نی دیکھے سے ممی یہ نلو گا دی اللہ نے سنگ میں نیرے اسے تھی یا ہو ممی یہ بوا کو پیٹ دیا میں انا پتہ بھی شاہ جی گا اپنے پیٹ کو پیٹ دیا انہیں لٹیا ہوگا قبلا کعبارے کو یاو لارے کعبہ مارا خاندے گا نہیں آروں یاو لارو کعبہ سورے اچاؤں پیو لائے لسے شاہ جی گا اسا دیشی مہد مہسا دیشی کعبہ نے پتہ بھی کیوں رو راوے انہیں بھی کعبہ یہ اچھے بھو نرون دارے با کعبہ یہ اچھے شیلو کعبہ یہ اچاؤں کعبہ آلو بزر یہ جاؤں لارے اب یہاں ہی کعبہ نے پتہ بھی ہمیں سگاری کیوں رو اور بابیوں نے سوا کعبہ دی مخلوق کے آلو یہ سوزی یا مرکت بھی رہے لور ہی بے سورہ مو مرے کعبہ ماں فرشتہ لے سورے کعبہ ماں جن لے سورے کعبہ ماں اچھا تو اللہ یہ چرانو جیسی نے بمیاں رہے اپنے گا نیرے امیاں ہی کعبہ ہوتی بیٹائی لے کعبہ ماں امیاں ابدال لو گورے ولی ترو زیدے یہ گاؤں سو تو یا چھو سے دیلے کعبہ رہے ماشی لے اور کعبہ ماں ای تو یا چھو سے ولی ترو زیدے شی لے سنانے پتہ بھی اچھاو یا لیٹر کونے کو کعبی رو ماتے جائے حضرت حاجی امداد اللہ مہاجر مکی رحمت اللہ علیہ کہیں چنانو یہ تو بلا بھی تصور پلان دیئے آشان دا جرائی نو یہ گاؤں ناو جیلو تینجا تو تیو لیا سید توائفہ یہ آشان دا یہ چنانو ولی کرو سے دیئے اس یہ گاؤں ناو جیلو تینجا اطلبو اسم جنے اللہ چکو حتی یہ چیئے دارے کاما مکہ مامین نہیں جنزے اکتے دارو مکہ کو ہجرت لگو آرے چاہوں جیلو حتی یہ گارے چیئے بھی جمعہ تو اپنے مسیبو مشانے نے انیتا کعبہ کو چلو را کعبہ ما تینجینو را کعبہ کو یاو دارا اکھا کھے دو کھا ہم جاؤں جاؤں کھانے جیسا یا سچاو یا تیری بابا صاحب یا مشیو اتا یو جینے اور سچاو یا نو بارو والے زمزم یہ تاو بلو مانی یا زمزم یہ گولے اللہ شبہ کا جی گا لے زمزم نے پہ جی ری دے ما زمزم یہ دے ترہ کو اللہ یہ قدرت دونے کی وارا میں زمزم کو لما شوری بالا ہوں بے نیت نے بے جیو جن نے زمزم کو تاو لے اری یا کو اللہ شبہ کا پی وارا دے لے جا جاؤں لوٹیاں کا بیٹ سانی لو آہارا لو ادے اچھی نیما اساسا بائیس کا نیرے اچھے نیمالے زمزم یہ تو یہ اساسا ہرا لے پی نہیں جو بائی لے پی نہیں
ရေးစားပြေတာတော့ပြေတာပဲဒါပေမဲ့အာဟာရတဲ့ကဘာဒီဇမ်ဇမ်မြေမှာလို့ဆိုတာကပြေတာဘယ်ကြီးရတဲ့ဇမ်ဇမ်မြေကိုတောက်လဲအဲ့ဒီရောကြောင့်လို့ဆိုတာကပြေပြီးအောင်နေပြီအဲ့တော့ဇမ်ဇမ်မြေတောက်ပြီးတော့မှ16ရက်နေရအာဟာရဖြစ်တာတော့ဖြစ်တာပဲဒါပေမဲ့လူရယ်လို့ဖြစ်တာနဲ့ပုံမှာသူကတကားသားဆိုတာရှိလူလားကျဆိုတာတောင်းတမှုဆိုတာတော့ရှိတာပဲတရနေ့ရ၃ရက်ဒီရေပဲတောက်ပြီးတော့မှ
အဘဒါတောင်း160ပဲလို့ကာဝရမှာနေပြီးတော့မှာဘာလို့နေတာလဲအခုလောငါတယောက်ကဒုက္ခရောက်နေလဲစားဖျားမရှိကောင်းဖျားမရှိဘဝမှာရောက်နေတယ်ဒီလိုဒုက္ခရောက်နေတဲ့ငါလူတယောက်ဒုက္ခရောက်နေတယ်မင်းတို့အဘဒါ360ပါလို့နေလဲဆိုပြီးတော့မှာဗဇက်ကနေပြီးတော့မှာထုတ်ဆိုအဲ့တော့ဟာဇရတ်ဟာဂျီအင်ဒါဒူလာမူဟာဂျင်မက္ကီရာမူတူလာရဒီယာဗဇက်ကနေပြီးတော့မှာကာဘာထဲမှာအမြဲတမ်းအလ္လာဟ်ရဲ့အချက်တော်အ
အဲ့လက်ထဲကနေလက်ထဲမှာရှင်ရင်းကတက်ပြလာပြီးတော့မှာပြီးပါတယ်အဲ့ဒီနောက်ပိုင်းဟဇရတ်ဟာဂျီမုတ္တလာမွဟာဂျင်မက္ကီရဲ့ဖူဒူအာကဇမာနာလောကတခါတဲ့အေးအေးစိစိအေးအေးချမ်းချမ်းနဲ့ဒုနီးယာတစ်ခုလုံးကသူ့ရဲ့ခြေဘွားကိုရောက်လာတော့တာပဲအေးအေးစိစိနဲ့အလ္လာဟ်ရှိမကနေဟန်လို့ပြီးအဓိကပြောချင်တာကကာဘာမှာအဲ့လိုဝလီတော်တင်နေလက်ရှိဒီလိုဝလီတွေရှိလို့ကာဘာကိုရောက်လာပြီးတော့မှ
ကျွန်တော်တို့ဘာလို့ကလေးဆိုတော့ဖာကြည့်တဲ့ဒီဘုဟာလည်းရှက်ကြည့်တဲ့ငုံကိုနေတာပဲတော်တော်ကိုအလောက်ကိုချစ်တဲ့လူပါလားတော်တော်ကိုအလောက်ကိုကြောက်တဲ့လူပါလားလို့ပထမတော့ထင်ပြီးအဲ့တော့အလောက်ချစ်တော်ဆိုတော့သူတို့ကဘုရားကဘာကနေပြီးတော့မှတဏှုံးသားရဲ့အာယုံကနေပြီးတော့မှနူရီအီလာဟီကိုအခြေခံပြီးဒီလူရဲ့တဏှုံးသားကိုကြည့်လိုက်တဲ့အခါမှာကျတော့သူငိုနေတဲ့အကူက ဟုတ်ပြီလားအာခရတ်တော့ငိုတဲ့အငိုမျိုးမဟုတ်ဘူးအလ္လာဟ်ရဲ့အချစ်တော်ငိုနေတာမျိုးမဟုတ်ဘူးဟုတ်ပြီလားသူငိုနေတဲ့အကူကသူ့ကြံပါရေးကောင်းကိုသူ့စီဝါရေးကောင်းကိုဒုနီယာတော့သူငိုနေတာငိုပြီးတော့မှသူကတောင်းနေတာအဲ့တော့ကျွန်တော်ကလည်းအံ့ဩရတယ်ကာဘာလိုနေရာကိုရောက်လာပြီးတော့မှပဲသူ့ရဲ့အတွင်းအာယုံကဒုနီယာထဲမှာပဲရှိနေသေးတယ်အာခရတ်ဘက်ကတော့အာယုံမရောက်သေးဘူးအဲ့ကြောင့်တားလို
ကျွန်တော်တို့ဒီအဟာဒီပုံပေါ်တော့တော်တော်လေးလျော့နေတဲ့သူပဲကာဘာကျောင်းတော်နဲ့နိမိမနေပြောမှာကာဘာထဲတော်သူမှသွားနိုင်ပါလားဈေးရပါနေတတိကုန်အချိန်ကုန်ပြီလားပဲအဲ့ဒါပေမဲ့ဟုတ်ပြီလားသူရဲ့နှလုံးသားကိုလည်းကြီးလိုက်အောင်မယ်ဆိုပြီးတော့မှနှလုံးသားကိုစောစောကမူရာကာဘာနဲ့သူကြီးလိုက်တဲ့အခါမှာလက်ကသာချိန်ဝင်ကိုချိန်တွယ်နေတာသူ့ရဲ့နှလုံးသားဒီအလားနဲ့စက်နေပြီလားသူတွေ့ရအဲ့တော့ပ
ရတဲ့ဒါပေမဲ့နှလုံးသားဒီအလ္လာဟ်နဲ့ဆက်နွယ်နေတယ်ဆိုတဲ့အဆင့်ကြီးကိုရောက်ပါမယ်နှလုံးသားအဲ့လိုပုံစံမျိုးနဲ့ဆက်နွယ်နေတဲ့အဆင့်ကြီးဇကီရှင်တန်တဲ့အဆင့်ကြီးကိုမိမိဘဝကိုမြင့်တင်ဖို့အတွက်လိုအပ်တယ်ဒါကိုပြောတာတဲ့ဟာဇ်ဘကာဒီလ်ဘယန်လက်ကတော့မလည်းအလုံးမှာရှိနေရမယ်ဒါပေမဲ့နှလုံးသားကတော့အလ္လာဟ်ရဲ့အရိယာတတ်မှုမှာရှိနေရမယ်အဲ့ဒီပုံစံမျိုးမိမိဘဝကိုတည်ဆောက်လိုက်ပြီဆိုရင်ဇီကီရီရဲ့အနှစ်သာရဇီကီရီရဲ့အရာတာကိုအလ္လာဟ်ဆုဘကကျွန်တော်တို့ကိုချီးမြှင့်တယ်ဇီကီစီခတ်တဲ့မေရေဒိုစတော်အဇာကီရင်ကိမိယတ်အခ်တရခလို့ဒီစတကအလ္လာဟ်ဆုဘန်တာဆာမာယာရီဝဒဇီနာမနတ်ဖလောကူနမဆာဒကီဒီစီအဝါစ်ကိုလကန်ကိလေဟမ်လိုကဟာအမကီတောဇီချာတရစ်တဲ့အပြေပေါ်လို့ကအမနတ်ပြီးရဲ့ပေါ်ချန်ပြီးရဲ့ဒီစီتاکہ عوام میں حقیقی جو دین ہے اور حقیقی معرفت اس کا رنگ وہ بیدار ہو اور یہ جو پریشانیوں کا عالم ہے جس میں ساری انسانی سرگردان ہے اس کا حل بتایا جائے کہ خبردار رہو پریشانیوں کا حل تو صرف اور صرف اللہ کی یاد میں ہے وآخر دعوانا الحمد للہ မိမိဘဝကိုမိမိတာဝန်ချရနေရမှာတာဝန်ထမ်းဆောင်နေလို့ရတယ်ဘဝမှာတာဝန်နေအများကြီးပဲဒါပေမဲ့သူရဲ့နှလုံးသားဒီအလ္လာဟ်နဲ့ဆက်နွယ်မှုခိုင်မာလာပြီဆိုရင်အလ္လာဟ်ရဲ့အကူအညီတွေအလ္လာဟ်ရှင်ကကုရှိကိုပို့ပေးလိုက်မယ်ဆိုတာနဲ့ပတ်သက်ပြီးတော့မှအကြောင်းအရာလေးတစ်ခုလည်းပြောပါမယ်ညကန်းလူတွေနာမှာသူတို့တဘာနေတယ်အဲ့ဒီသူတို့ဇမားလည်းသူ့မိသားစုနဲ့သူရှိတဲ့ဇနီးလည်းရှိတယ်ခလီးလည်းရှိတယ်ဒါနဲ့အဲ့ဒီညကန်းလူတွေနာမှာလူတစ်ယောက်ကရေးကြီးတုပ်ပြားနဲ့ဦးရဖိုင်ရရောက်လာဘာဖြစ်လို့လဲဆိုတော့နောက်တစ်ပတ်ကမှတရားမှုရှိတယ်သူတရားရုံးတက်ရအဲ့တော့သူရောက်လာတဲ့အချိန်ကဟုတ်ပြီလားလှေထွက်မဲ့အချိန်ခန့်ကိုနောက်ကျသွားပြီလှေနောက်ကျသွားပြီအဲ့တော့ဘလို့မှသူကဘာကံကိုအချိန်မီတရားရုံးကိုသူမရောက်နိုင်တော့
မဲလို့သူစဉ်းစားနေဘာဒီလမ်းကြီးအခြေအပြင်လို့ဆလေမရှိတော့ဘာဒီလမ်းမှမရှိတော့ဘူးအဲ့တော့ရေကူးပြီးတော့မှသွားလို့ရတယ်အနေထားလည်းမဟုတ်အဲ့တော့သူဘာလို့လဲဆိုတော့နားမှာတော့ဘာမှစဉ်းစားစရာရွေးချယ်စရာတော့ဘာမှမရှိတော့ဘူးဘာဘလို့ကဒီညွန်ကန်းနေမှာတော့အလ္လာဟ်ချစ်တော်ဘယ်ဒီတပါးရှိတယ်သူရှိကနေအကူအညီကောင်းကြည့်တာပေါ့ဆိုပြီးတော့မှလာပြီးတော့မှအကူအညီတောင်းအကူအညီတောင်းရင်းချင်းနေတင်က
ye pabila nga bu pabila allah ye achit taw tiaw ga se lut lai da ari allah ye achit taw di zani de ne le be raw ma kaung tin sat san ga de so ma shi ari saka pyo lut ma mi ye dai ko kha dai jong chi bu a pye ne ye dai ma lan shao u de ye ga mi ko lan pi lai dai ni ari ne ga pabila wali taw zin ni ko yong chi lai tu ni ga le da ge allah ye achit taw li ko da ge ko ဟုတ်ပြီလားနှစ်နှစ်ကာလယုံကြည်တဲ့လူတွေဖြစ်တယ်။သူကလည်းတော်တော်များများပြောတဲ့အတိုင်းပဲ။ဟုတ်ပြီလားရေအကန်းစားကိုရောက်တော့အတူဘယ်တော့မှမိမိဇနီးနဲ့တော့မှပဲအတူသနေဘူးတဲ့အလှချစ်တော်ကမှားလိုက်တယ်ခဏကျတော့ကိုလမ်းပြပါ။ဂျီကနေပြီးတော့မှလမ်းဖြစ်တယ်လူပြောက်ကဟောကကိုကျော်သွားလိုက်။သူ့ရဲ့ဘုရားသူ့ရဲ့ဘဝအောင်မြင်သွားတယ်သူ့ရဲ့လူအပ်တဲ့ case ကြီးပြီးပါ။အဲဒါကလည်းနောက်ကွယ်ကနေပြီးတော့မှမိမကဘာလို့လဲသူတော်စင်ရဲ့မိမကတခါတည်းသူတော်စင်ကိုအခုပြဿနာရှာပြီ။တခါမှမိမနဲ့အတူမနေသေးဘူးဆိုရင်လည်းအဲ့ဒီခလေးတွေကမဲရနေရတာလေလေကနေပြီးတော့မှပေါက်လာတာလားကျွန်မကလေနဲ့ဥပ္ပူပြီးတော့မှမွေးလာတာလားဒါကရှင်နဲ့ရတာတဲ့ခလေးတွေပဲမဟုတ်ဘူးလားအဲ့တော့သူတော်စင်ကသူ့ရဲ့အမျိုးသမီးကိုရှင်းပြတယ်မိငါစကားကိုတေးသေးချာအယုံစိုက်ပြီးနားမတော်လို့တဲ့ငါစကားနဲ့မှငါပြောလိုက်တာကဘယ်တော့မှမိမိစန္ဒနဲ့မိမိလိုအပ်ချက်ကြောင့်ဇနီးတန်ကိုပေါင်းကင်းဆက်ဆံမှုမရှိတဲ့လူလိုတော့လားမင်းနဲ့ကပေါင်းသင်းခဲ့တဲ့နေထိုင်ခဲ့တဲ့ခလေးတွေလည်းမွေးခဲ့တဲ့တို့ဘဝတစ်ခုတည်ဆောက်ခဲ့တဲ့အဲ့ဒါဒီအားလုံးကအလ္လာဟ်ပေးရတဲ့တာဝန်တရားအနေနဲ့ငါဆောင်ရွက်ခဲ့တာငါစိတ်သဘောဆန္ဒကိုဖြည့်ဆည်းဖို့တော့မဟုတ်ဘူးအဲ့ဒီလိုသဘောဆန္ဒကိုဖြည့်ဆည်းဖို့တော့မဟုတ်အလုပ်ဒီအားလုံးဘဝလိုအပ်ချက်တွေလုပ်နေလို့ရတယ်ဒါပေမဲ့ဒါတွေအားလုံးကငါရဲ့အဓိကအလုပ်မဟုတ်ဘူးငါရဲ့အဓိကအလုပ်ဒီအလ္လာဟ်အမိတ်နာခံခြင်းအလ္လာဟ်ရဲ့မတ်ချာကိုကြည်ခြင်းဆိုတဲ့အတွေးဝင်လာပြီးကျွန်တော်တို့လည်းအဲ့ဒီပုံစံမျိုးအောင်မြင်မှုကိုရသွားလိမ့်မယ်အော်ဇေကီးဆိုတာတင်ယူမှာအလ္လာဟ်ချစ်တော်ဒီနားမှာကျွန်တော်တို့နေထိုင်မှာရတယ်အော်ဆရာကြီးကပြောပါတယ်အဲ့ဒီအချက်နှစ်ချက်ကိုဟောပြီလားလူအများကြီးကိုပို့တာဖို့အတွက်ကို့ချပေးဖို့အတွက်အိုးမက္ကာကာဝါကျောင်းတော်ကြီးကိုစွန့်ပြီးကျွန်တော်တို့ရှိကုလားကာဝါကြီးကိုမတော်ချစ်နဲ့ဆိုတာကျွန်တော်တို့ဆရာကြီးရဲ့ဘဝအခြေအနေကိုကြည်သိရမိမိရဲ့မြို့မိမိရဲ့နေရာခံချက်မဟုတ်ဘဲနဲ့နေပေါင်း40လောက်မိမိရဲ့နိုင်ငံကြီးကိုစွန့်ပြီးတော့မှမိမိရဲ့လုပ်ငန်းဆောင်တာတွေကိုစွန့်ပြီးတော့မှကာဘာထဲမှာနေတဲ့လူတွေကကာဘာကိုဘယ်တော့ချစ်မလဲဆိုတာကိုကျွန်တော်တို့ခံစားကြည့်ရတယ်။မရောက်ဘူးမမြင်ဘူးတဲ့လူတွေတော့တော့ကာဘာကိုချစ်တယ်။ကာဘာကိုသွားနေတဲ့လူလက်ညှိုးတော်တွေအားလုံးလက်ညှိုးထောင်ပါမယ်။အဲ့တော့ကျွန်တော်တို့မမြင်ဘူးမရောက်ဘူးတဲ့လူတွေတော့မှပဲကာဘာကိုတော့ချစ်တယ်ဆိုရင်နေပေါင်း40လောက်ကာဘာရဲ့အန်ဝါရာတဂျန်ဒီတွေကိုမြင်ဘူးတဲ့လူကကာဘာကြီးကိုစွန့်ပြီးတော့မှဘယ်လိုလုပ်ဘယ်လိုသူခွဲခွာရမလဲ။ဒါပေမဲ့လေဟောဒီလားဆော့ဆော့ကပြောတယ်အကကစရတိဇေကရ်နဲ့ဒဝါမီတာအစရအရင်ချင်းနှစ်ခုရဖို့အတွက်ဟုတ်ပြီလားဆရာသခင်ကျွန်တော်ဒီနေ့ဆုံဆုံးမမှုအတိုင်းတို့ရဲ့ဘဝဟိုစံနမူနာယူတဲ့အနေနဲ့တပည့်တပန်းတွေကိုဒီအခွင့်အရေးရပါစေရောဆိုပြီးတော့မှအဲ့ဒီသင်္ကန်းစာတွေပို့ချဖို့အတွက်ကိုဆရာကြီးအနေနဲ့အခုလိုခရီးစဉ်တွေကိုလာရောက်လာခြင်းဖြစ်တယ်တကယ်တော့ဆိုရင်ကျွန်တော်တို့ကရင်ကနေလည်းရင်မင်းသားကိုကျွန်တော်တို့သွားရမှာရင်ဦးသင်္ကန်းကိုကျွန်တော်တို့သွားရမှာအဲ့တော့အလ္လာဟ်ရဲ့အချစ်တော်တွေကကျွန်တော်တို့ဘုံမှာစေတနာပေါ်မှာစေတနာတွေပိတ်ကြကျွန်တော်တို့သွားစီရမလို့ပဲねကျွန်တော်တို့ထံကိုရောက်ရှိလာတယ်သာသနာစကားတွေပြောပြတယ်သာသနာရဲ့ဟုတ်ပြီလားအတွေးမြင်နေတန်ကန်းစာရမယ်ပြုပြင်စရာအချက်အလက်တွေကိုတင်ပြတယ်ဆိုတော့ဒါတော်တော်ပဲကျွန်တော်တို့ထံနှစ်ခုစာကံကောင်းတယ်အဲ့ဒီလိုအလ္လာဟ်အချစ်တော်တွေရောက်လာတဲ့အခါမှာသူတို့နားကိုချင်းကပ်ပြီးတော့မှတင်ယူကျွန်တော်တို့လုပ်ရမယ်ဆရာကြီးစားရောက်လာတဲ့နေ့ကလေးကကျွန်တော်ကြေညာထားတယ်ဟုတ်ပြီလားအစံကြီးမှာမဂျလစ်လေးဟောမုတ်တဆာမဂျလစ်ရှိတယ်အော်ဖဇရ်ဒီမာလေမုခ်တဆာမဂျလစ်ကြီးလေကျွန်တော်ဘဒုမောကုဆိုလာပြီးတော့မှနားထောင်လို့ရတယ်ခင်မဝေးတိုင်ပေါ်တတ်မှာဒါပေမဲ့ဝမ်းလဲစရာကောင်းတာကနှစ်ယောက်သုံးယောက်ကလွယ်လို့ကျန်တဲ့လူတွေကထုတ်တဲ့ငပိရှိနေတယ်တော့မထင်ဘူးတကယ်တော့အလ္လာဟ်ချစ်တော်ကြီးကျွန်တော်တို့ကသူတို့ဗလိုင်းတော့မှသူတို့နားကိုချင်းကပ်ရမှာကိုယ့်ဘဝကိုပြုပြင်ဖို့ကျွန်တော်တို့ရဲ့ဘဝကိုလူပီတော့အောင်တင်ပေးတဲ့လူတွေကျွန်တော်တို့ကတကူးတကအချိန်ကုန်ကံပြီးသွားရမှာကျိုးကံပြီးသွားမှာဒါပေမဲ့ကျွန်တော်တို့နားကိုရေခွက်ရောက်လာတော့မှပဲဒီအိုးစင်ရောက်လာတော့မှပဲကျွန်တော်တို့ကတက်တဲ့လက်မကြည့်ဘူးမျက်စိစောင်းတော့မကြည့်ဘူးဆိုတော့ကျွန်တော်တို့တော်တော်ပဲဝမ်းနေကိုကောင်းတယ်အဲ့ဒါရှင်ကျွန်တော်တို့မိတ်ဆွေတွေအားလုံးကိုအဲ့ဒီဟုတ်ပြီလားဒီညည်းရကိစ္စလေးနဲ့ပတ်သက်ပြီးတော့မှမျက်နှလွဲခဲပြင်းနေတတ်တဲ့အခြေအနေကိုပြုမြင်နိုင်အောင်ပြင်ဆင်တော့မှာပါအာမင်အဲ့ဒါဆရာကြီးကဒီရွေးချက်နဲ့လာကျွန်တော်တို့ကိုစီကစ်တင်ပြီးကိုအလ္လာဟ်နဲ့တတ်တဲ့စီကစ်ရှရီအတ်နဲ့ကျွန်တော်ဗီဇာနဲ့တတ်တာနဲ့ကြောက်တော့အောင်အရင်ချင်းကောင်းတွေကိုပေးပြီးရဲ့ဒီစီကစ်ကိုဘယ်လိုသိယူရသလဲ
သာသနာကြီးရဲ့ကိစ္စရဲ့ဒီကိုဘယ်လိုလုပ်ရကြလဲဆိုတာကိုတင်ယူဖို့တော့ကိုအခုလိုခေတ်စဉ်နေလာခြင်းဖြစ်တဲ့အလရှင်ဆရာကြီးရဲ့ဒါရမှုကိုလည်းအလရှင်လက်ခံတော်မူပါစေဆရာကြီးရဲ့ဖိုက်ကိုကဘာတခုလုံးမှာအလရှင်ပြန်ပေးနေတာမှာမူပါစေအထူးသဖြင့်ဆရာကြီးရဲ့နာမပဗီလာမုဟမ္မဒ်နဲ့ခေတ်မှလုံနေတဲ့လူတွေအခုလိုသာသနာအစီအစဉ်ကိုလာပြီးတော့မှနားထောင်တဲ့လူတွေအပေါ်မှာဆရာကြီး
ما أسألت على نفسك. اللهم صل على محمد النبي الأمي الهاشمي وعلى آله الصحابي آل بيت برد الكرام وسائر النبيين والمرسلين والمسلمين. ربنا اغفر لنا ولإخواننا الذين سبقونا بالإيمان ولا تجعل في قلوبنا غلا للذين آمنوا ربنا إنك رؤوف رحيم. اللهم أعنا على ذكرك وشكرك وحسن عبادتك. اللهم أعنا على ذكرك وشكرك وحسن عبادتك. ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم. اللہ ان دوستوں کی سارے مراد حسن پورے فرما. اللہ ہمیں اپنے محبوبین و قریبین میں شامل فرما. اللہ ذاکرین میں شاکرین میں شامل فرما. اللہ اس اجتماع پر رحمل مرحومہ بنا. اللہ ہمیں عشق سے نصیب فرما. بغیر حساب کتاب کی جنت الفردوس عطا فرما. اللہ ہمارے دوست کو بھی محبت کے لیے آئے ہیں اللہ حبان فلم میں اس کو شامل فرما. ہمارے اسٹوڈنٹ کو قبول فرما. تکبر حاضر جلسہ و خطاب و جمیل عبادات نافلہ فی حقنا حق نبینا جمیل انبیاء اصحاب انبائنا امہاتنا اخواننا اخواتنا اولادنا بناتنا اقربائنا اساتذنا مشایخنا مریدین مریدات اوائلی اصدقائنا ولمن حق علینا وسعنا استوسعنا جمیل مومنین والمومنات والمسلمين والمسلمات من الجنة والناس والأولين والآخرين. وصلى الله على سيد الكائنات وأكرم المخلوقات صلاة تسبق الغيات. سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين. اللهم صل على محمد وعلى آل محمد.